Jemaru tiga jauh sedut tipai. Sama ni ane ane sengai yabi. Nanti nol lah. Hoba lah. Ane ane seneng lela. Mungkin nampak. Ngasih tong pi dua ibu no. Tapi ngasih le. Kemungkin le papa sih. Cuma begini bagai lebih barai. Wira di ne pada dah di sama macam orang miba, no? Wira di aro teja awam luai metui teja cetaya bami. Kalau le suruh bawa mana le, yang aye cile apa ini ma pani barai. Kalau kujama roci, ke wira di definition. Wira di suruh awam mide, tama wasa, tama kemanda, tama ziwa ade beu ma meu, no? Mereka mereka untuk cari biro siam. Kau wira di sudi ma? Yang zaman lepas ni, ayam lain zaman mah, ada mewan zaman ni masih ada. Ada mewan zaman ni, mesti sini cuci ma. Jika lah, wajib dua lima, kaya dua tiga lebih besar. Ada kena bawa bawa la, terbazi la. Kena bawa bawa la, terbazi la. So, kena amusa biaya, wajib dua lima terjual. Wajib kaya, kaya wajib dua lima terjual. Kaya dua tiga terjual di luar mana. Rasau siapa lagi? Ada mewan jangan ni, mesti saya ni cima. Wajib dua lima kah? Jual yang hoon nama, xiangjin dah dua jang lain dah mana? Mana xiangjin dah dua jang? Rasau ni ada mewan jangan ni, mesti saya ni cima. Wajib dua lima mana? Xiangjin bawa rudi. Tama, wasa rudi. Ada mewan jangan ni, mesti saya ni be. Jual lagi, kaya dua tiga ma xiangjin, kau ye ni lah. Nale deh no, kalau ni mah bang ye cawe me, tetap si sami ni am. Osu na osu balik me, sih lah. Ani mah le, tama wasa ma, ada mewan jang ne macai macai ne aci ma. Wasi dua lima ma xiangjin ne suraga le, lima bau no mahupu. Wasi dua lima deka muda wadaga xiangjin ye le. Tama wasa be, tapi mungkin jauh ni masih ni cik ma. Piduna wasa, xiangjin ing o. Fruta wasa, tanpa pelabaria, xiangjin ing le. Elu dia mana, jadi orang cuma biola. Tu osu mama terbahasi be, nale lain. Teka, tapi mungkin jauh ni masih ni cik ma. Kaya dua je, tu mama xiangjin ni lu lu ing o. Tama kemana lu biola be me. Kaya dua je, tu mama ma cungin ni panadi pada xiangjin ing le. Ada ina dana xiangjin le, tama kami tu mesti asara ka xiangjin le. Ada lu dua bau ma, mego ni lain pi ni mali. Kudi ma ye tar le ni ama, tapi mungkin jauh ni mesti sign be. Hok dalam mesti sign do. Wajib tu si lima, kaya tu si dua ma ma. Xiangjin na supaya we saje doai pasulu ma, nanti. Tak apa la. Nampak je cuma kena nak biar eh. Cuma mesti rugu. Without sorry, tiga jauh teni deh. Cuma mesti deh. Gunung di dah saya abis teni teni lah ni tuju. Abis ni mah saya tinju bayi mah teni deh. Saya mari lupa sura. Tiga jauh ambil mah lulu ya. Hobi no. Tiga jauh ambil deh tu deh. Tiga abis teni aku biar ni lah. Abis teni saya mari. Tiga jauh abis mah teni deh. Abis mah tinju teni deh tu deh. Gunung ah. Abis mah gunung sang tapi mah. เนาะเต็มอ่างบีมาด่าเต็มกุญชีพัลลุเลยสอดิลุเนชัยนารีปาลาเรตุรกุเรมีกงทวารอมีตุรกุเรมีกงทวดาพิเศษทำมาโมยปุ๊บสก้าเซียรอรีทวลาเรมีกงนี่มันดมยาเป็นมีกงลาลาพี่นายบุษดีดีเลยสิบุลูลามันลูลาแต่ยังกูจะมาไม่เชื่อรกุเรงาคือบีมากงดูสาวนันติกาจอดันเจลาบีโซย์ดีอะไรอุดบ่เป่าเนี่ยมาซาดุยรานเนี่ยจำเป็นสัจจุจูว่าจะไปมาเบสุเรสิงมิวชินเนี่ยเลยมันลงลาวเตียว กูดีสาวเขาจะมาบีโร่น่าเล่นเนี่ยน่าเล่นละกูจะมาอยู่เวลาจะมาไม่ใช่รู้เปลี่ยนเต้นเต้นไม่เต้นเต้นแต่แกเต้นเนี่ยแต่จังแต่เมื่อวันเจ้าเนี่ยมันจะใส่ดอสุดสักลงบาลายีว่าสิรู้สิเลบากายาดูสิตัวมามาเชื่อมจิตเธอตัวจังวิริติสุยอะไรดีแต่มาว่าสาววิริติเลบามีแต่มากำมันจ้าเลบามีอะไรมาเลยเลบาตัวมาสุราดีเลบาบางตัวมาบางพบุจะบ้าจะบ้าสิน่าเล่นละ
အဲ့ဒါမှမကြောင်းနဲ့မဆိုင်တဲ့အချိန်မှာရှင်မမေးခွန်းတွေးခဲ့တယ်ဟုတ်ကြလားကြက်လေးတစ်ကောင်ကိုနော်ဒေါသထွက်ပေးတတ်မယ်တတ်ချင်းကရှောင်းလိုက်မယ်ဆိုရင်ဒါပါဏတိပါဒတစ်ခုတည်းပါလာတဲ့အတွက်ဒါသည်တမ္မကမ္မန္တပဲသောစာခိုးခြင်းကရှောင်းမယ်ဆိုရင်ဒီထဲပဲဟာလားကာယဒုစရိုက်မေးခွန်းအနေနဲ့ခြုံပြီးတော့ကာယဒုစရိုက်၃မှ၃မှထဲမှာအကျုံးဝင်သမျှရှောင်းခြင်းမယ်ဆိုရင်လေသဘောပေါက်တယ်နော်အဲ့ထိုနည်းတူဆိုဝစီဒုစရိုက်၄ပါးရှောင်းနေဆိုရင်လေဒီအထိပဲသိရမယ်အဲ့ဒါနားလည်ရနောက်တစ်ခုအနေနဲ့ကြည့်လိုက်မြင်းဆောင်ဖြတ်လိုက်ပြီးတော့လိုင်းတိုင်းရင်အသက်မွေးဝမ်းကြောင်းနှင့်ဆိုင်တော့ဘာဖြစ်သွားလဲသူကြတော့9ပါးဖြစ်သွားပြီ9ပါးပေါင်းကနေပြီးတော့9ပါးပေါင်းရှိမယ်ဝစီဒုစရိုက်၄ပါးကာယဒုစရိုက်၃ပါး9ပါးပေါင်းနဲ့ကတပါးပါးနဲ့ရှောင်းရင်သမားစီဆိုလိုနေတာကကျမတို့တမ္မဝါစာတမ္မံကမ္မတတမ္မအာဇီဝဝိရတိတို့သည်ဝိရတိစေတသိက်အနေနဲ့ရှိမယ်ဆိုရင်တပားစီရပဲရှောင်းနေမှတ်မဲ့ခင်အနေနဲ့ရှိရင်တော့တပေါင်းနေကုန်သွားတယ်မတူးနော်မတူးနော်မဲ့ခင်အနေနဲ့ဆိုရင်တပေါင်းနေပဲဒါကြောင့်ဝိရတိစေတသိက်လို့နာမည်တက်လို့ရတာသည်ရှောင်းကျင်တာဘူးဆိုလိုတာရှောင်းကျင်တဲ့နေရာမှာမဟာကုသိုလ် level မှာရှောင်ကျင်လို့ရတော့ရှောင်ကျင်ဂိုက်တာရမယ်ဒီကုသိုလ်ကမရှောင်ကျင်ရိုးရိုးမဟာကုသိုလ်ရှောင်ပြီဆိုရင်လေအသီးသီးပဲသွားမယ်မဂ္ဂေအနေနဲ့ရှိပြီဆိုရင်တပေါင်းတည်းလည်းဖြစ်တယ်ရှောင်ပြီးသားဘရောမကျူးလွန်တာမဟုတ်တော့တဲ့အတွက်ကြောင့်အမြဲလည်းရှင်သွားတယ်ဒါကြောင့်ဝိရတိစိတ်သိသုံးပါးသည်မဟာကုသိုလ်စိတ်၈ပါး၌ရံခါဆိုတာရှောင်တဲ့အချိန်သာမဟာကုသိုလ်မှာရမယ်မရှောင်ရင်တော့ရိုးရိုးမဟာကုသိုလ်ဖြစ်မယ်။ရှောင်ရင်ဝိရဒီရှင်စေတသိက်ပါနေသောမဟာကုသိုလ်ဖြစ်သွားမယ်။နားလည်အောင်ပြောရင်မဟာကုသိုလ်စိတ်မှာစေတသိက်ဒီအမြဲတမ်း33ပဲရှိမယ်။အမြဲတမ်း33ဝိရဒီစေတသိက်3မှာနေနဲ့ပါလာတဲ့မဟာကုသိုလ်ဖြစ်ဖို့ဆိုရင်အတ္တမဝန်ကြောင့်အချိန်မှာကာယဒုစရိုက်3ပါးတည်းကတပါးပါရှောင်ရင်တမ္မာကမန္တဝိရတိပါသွားတဲ့အတွက်စေတသိက်ပါသွားတဲ့အတွက်အဲ့ဒီအချိန်မှာမဟာကုသိုလ်စိတ်မှာစေတသိက်ဒီ34ပါးဖြစ်သွားတယ်။အတ္တမွေးဝမ်းကြောင့်အချိန်မှာကာယဒုစရိုက်3ပါးရှောင်းမယ်ဆိုရင်တော့တမ္မာဇီဝဝိရတိပါသွားတဲ့အတွက်မဟာကုသိုလ်စိတ်မှာစေတသိက်ဒီ33နဲ့မှာတမ္မာဇီဝဝိရတိပါတဲ့အတွက်ကြောင့်34ပြန်ဖြစ်သွားမယ်။အတ္တမွေးဝမ်းကြောင့်နဲ့မဆိုင်တဲ့အချိန်မှာဝစီဒုစရိုက်4ပါးရှောင်းလိုက်ရင်အဲ့ဒီမဟာကုသိုလ်မှာတမဝါစာပါသွားတဲ့အတွက်34ပါးပြန်ဖြစ်သွားတယ်။ကျန်တဲ့အချိန်မှာ33စေတသိက်ပါသွားမယ်။မာကုသိုလ်စိတ်ကတပါးစေတသိက်က33ဒါပဲရှိနေမယ်။အဲအဲ့ဒီအချိန်မှာအတ္တမွေးဝမ်းကြောင့်အချိန်မှာတောင်မှဝစီဒုစရိုက်4ပါးရှောင်းလိုက်ပြီဆိုရင်တော့တမအာဇီဝပါသွားရင်မာကုသိုလ်စိတ်မှာစေတသိက်34ဒါကြောင့်မာကုသိုလ်စိတ်ဒီရိုးရိုးအချိန်နေမှာဆိုရင်33ပဲရှိနေမယ်။နောက်လေလားအဲ့ဒီအချိန်မှာမှဒုက္ခိတတ္တဝါတွေတွေ့ပြီးတဏှာတဲ့အခါကြရင်ကရုဏာလေးဝင်သွားရင်34ပြီးသွားရင်33မုဒိတာဖြစ်သွားရင်34ပြီးသွားရင်33မဟာကုသိုလ်မှာအမြဲတမ်း33အဲ့ဒီအထဲမှာဝိရတိ3နဲ့အပ္ပမညာနှင့် 5 ပါးသည်ယံခါဘလို့အခါမျိုးလဲရှောင်းစရာဆိုရင်ဝိရတိပါမယ်တဏှာစရာဝမ်းမြောက်စရာတတ္တဝါပြည့်ညက်တွေပါလာရင်အပ္ပမညာပါမယ်ပါရင်လေဝိရတိနဲ့ဒီအပ္ပမညာဒီ၅ပါးပေါင်းတစ်ခါမှမလာဘူးနှစ်ပါးတွဲလေဝိရတိတည်းကတစ်ခုအပ္ပမညာတည်းကတစ်ခုလည်းမလာဘူးအဲ့ဒီ၅ပါးပေါင်းမှာမှတစ်ပါးပါရင်၄ပါးမပါပဲအတီးဒီအဲ့ဒီ idea ဝင်နေရဝိရတိဒီဒါကြောင့်မဟာကုသိုလ် level မှာရံခါပဲရှင်တယ်ဘလို့အခါလေဒုစရိုက်ဒုရစီဝါတွေရှောင်ခိုက်မှသာပါမယ်ရှင်ပါသွားတဲ့အချိန်မှာလေတပါးပါရင်နှစ်ပါးမပါတပါးပါရင်နှစ်ပါးမပါတဲ့အတွက်ကြောင့်အတီးတီးကရုဏာမုဒိတာတိလည်းမဟာကုသိုလ်မှာရှင်ပါပဲဘလို့အခါလဲတနာတဲ့အခါဝမ်းမြောက်တဲ့အခါယံခါပဲပါမယ်ပါရင်လဲကရုဏာဖြစ်ခိုက်မုဒိတာမရှိမုဒိတာဖြစ်ခိုက်ကရုဏာမရှိအတီးတီးပဲအဲ့ဒီ idea ကိုဝင်သွားသို့တော့ခုကျမတို့ကအပ္ပမညာခဏဖယ်သူ့တိုင်းမရောက်သေးဘူးဝိရဒီနဲ့ပတ်သက်ပြီးပြောတဲ့အခါဆုံရွတ်စာချက်ခဲ့ရတာဝိရဒီစိတ်သိသုံးပါးသည်မဟာကုသိုလ်စိတ်၈ပါးမှယံခါဘလို့အခါလဲဒုစရိုက်ဒုရစီဝရှောင်ကြိုက်အခါရှင်းရင်လဲရှောင်းပြီးဆိုရင်လဲ၃ပါးရှိတဲ့အထဲမှာအသီးသီးဒါကြောင့်ယံခါအသီးသီး
老高的啦，这些啊，这雷在在啊，灭啊灭了没？不如啊灭来说，没见你那多嘛，皮的追着啊灭的帮的，都讲啊土的嘞，上谁呀？他讲啊那种多台湾皮多哎，阿巴地啦，老年啥地这边表啦，老比了老阿啦么好铺。喏，这马路对啊，白皮多皮皮的追着，脑袋猪笼谁呀？没修，这马路的追着咯，老比了够少年啦。他地他比罗古少年呀啦，啊，就罗罗没偏巴布说的谁呢？少年呀啦，好啦，哎，这 idea 他讲，我啊，没得嘛，现在我的地家罗，啊，灭，地拉你呢少那么，地拉没给你呢，少比偏多啦。古这马路马哈古都家罗，地拉古都你呢少昂九三年呀，少年呀啦，少该打你巴多没，没少也没巴。我话咗咯，咩事撇垃圾所以，咩嘢应该以阿你呢？阿咩个巴多垃圾，巴嘢咧，东巴龙就包你巴咪。啲 idea 会呀咩？先拉你咪啲，阿啲 idea 冇会嘢，就话咗啥咪难咪嚟。古只马路 level 噶，啲马哈古都说话咧，古都喂，干嘛古都？老古得啦，细路表演咧，老古得啦，细嘛咩事所以咧，古都喂。老高的啦，高度呢，伽马高度 level 咯，就嘛路先表演我们要啦。布米贝达呢表演三，布米贝达呢表演伽马四台啊耶，老高的啦四台啊，三呢呢表演古是龙高度，所以伽马高度呢，老高的啦高度路那，我的地先帮出家者是的啦，是的，伽马高度 level 嘛，我的地的。杜拉杜斯也杜拉斯一话的一个，啊，但某文章前撇谁，啊，但某文章呢没上呢，前嘛撇谁，上进呢啊卡达林巴的，老高的啦说的，老高的啦孤独说的，那边马路为了的谁在走马的，地拉没给啊你呢啊灭吧，八年嘞这把米吧没先拿了，哎的 idea 问多少吧，哪来位呢？他说孤这马路啊，为了的也啊这边没了。但你阿爸，我哩是说，在东马也阿台北有包美茶的一桌，快些些啊！咪龙江省国家，我哩的也阿台北是啦，我哩的也台北啊，小哪里？好啦，小阿妈，小谁呀？是嘛小嘛哩？小奶奶阿妈不老小嘞，阿在梅湾江呢，没晒呢，起码嘞小没；阿在梅湾江呢，晒呢，起码嘞小伢没。阿里头讲，地骨头、小骨头都懂了。像地拉路东，像地拉巴里路瓦瑞扎地拉路东，古只马路谁呀谁呀也会得呀，特别的呀特别的会得呀，阿拉会呀会啥的老家的，如今龙眼的你要听人白家的，阿达家罗沙瑞扎地拉沙路表演，沙瑞扎地拉尼马路表演，上地拉，古也古弄的呢，上月的上地拉，好听了，上地拉骗你的阿钱嘛，特别的呀特别会得呀。谁呀谁呀我的呀米吧米吧我的呀大的米呀大的米我的呀银行银行我的呀大爷嘎大爷嘎我的呀的上月你的车嘛八孤独嘞马哈孤独喂哎你车嘛我的先啦上月你的车嘛没羡慕哎那谁你的包邮屋里骗你的特别是赖你的八孤独第一车嘛我的没羡慕多宝啦哎上帝啦，就是爱杜拉斯话的，上帝嘞，起码嘞，马古多的，第一起码马古多是怎样喏？我的第一是最新的，他讲上帝啦，撇的起码也嘞，古多话嘞，马古多，上帝啦，撇的起码嘞，撇的古多的马古多，马古多是前出家这个表吧，所以上月你嘞起码撇你嘞马古多是嘛，是的对的，都是都没信。想你的起码骗你的马古都谁家爷都是呢都妈的妈妈想见呢来我的地是得得把把多没都是离别的哪里的啊你路得不包嘛这妈没水路但不来挂挂来他讲地拉古都也得把挖的马古都 level 嘛就是比想你啊想你开白把的老古的 level 家爷都妈的个得把把没拉肉都妈龙的没也应该，故意也应该一点，说透露没呀的路呗，也记得。那边多嘞，故意俺的口臭多嘛呗。你是要多嘞，故意俺的口臭多，要多少元目的，一阿么搞弄，好着啦。古这马路这马所以，大瑞的窟窿么细他嘞，一堆着，
di lukang dia yau lu sang lu miao thyroid atu hormon si tau miao le sure tu bedroom tu mle lukang dia yau ye sang ye che ge inga deku chode ni do lu dia yau ye sang ye che di quality kuah ma nasi depe kan doang yo nasi depe kan ni liang quality kuah doang ma be tu sang ye de niya ma ni long na long kau na lau do น้าเนี่ยเพื่อเธอมามาจ้างอะไรน้าเลี้ยนี่เลยลูกเดียวดีน้ากางนี่เลยลูกเดียวหรอน้ามาจ้างเหรอโบสมลำโซ่ละเช้าเปียดตัวเลยลูกเดียวดีเช้าดูยิ่งแต่ท้าอ๋อเนาะตัวเอี้ยสว่างมากางเดือดเลยไม่เอ็ดคู่ใจไม่ยาวโบสถ์ตัวเอี้ยอิงกับปังวิดาปานี่อ่ะอิงกับอะไรเช่นมาโชโลไม่ยาวน้าเลยละตัวเอี้ยดีกรีสันเจนี่ได้ตัวเลยไหมสัตว์ตัวพ่อว่า สั่งส่งยังเลยสั่งยังสั่งจริงคุณภาพสั่งอิงการีป้ามาสั่งตะคุบเชลิมีที่ตะโบลี่อยู่ตะโบป้าวาลีมีน้าเลยล่ะแต่จังจะมาไม่เชื่อหรอกเนี่ยมาเลยเนี่ยอิงการีสิบเป็นลูดลูเจ้ามาเลยเจ้าเอี้ยอิงการีเอเยจีเลยเอจ้วยดากูโกเย่อิงการสั่งเย่อิงการไม่เย่อิงการโกอิงการีป้าวยิงโกสั่งอิงการีป้าวยิงสั่งไม่อิงการีป้าวยิงไม่ ที่คุณภาพดีมาไม่เสียยอดตัวลูกชิ้นไม่กินสิบบาทมีเดียวนี้เพียงตีละไม่กินต้องมากันเลยคุ้มไหมยะช่างเสียมาลูกเวเนอเมียป้าตัวเนี่ยแต่เนาะตีละเรื่องเจมี่ลูกไม่ยอดตัวละตมารีเรื่องเจมี่เมียปีนี้เรื่องเจมี่เมียตมารีเรื่องเจมี่เรื่องส่วนตมารีเสียไม่ยอมมาบ่เข้าละ ปีนี้เรื่องเจมี่เรื่องสุราตมารีอาเก้ามาปีนี้สั่งเนี่ยแต่เนาะตีละเรื่องเจมี่มาตมารีรีปูอาเก้าเนี่ยตีละตะคุบเจ้าดูดีสิ่งกูเนี่ยเอาตมารีจริงอะไรลูกเขยบุเรดูสิไอ้ดีเนี่ยปัตเตบีน่าอุดาจะพันนี่ลาโรมาอะไรเช่นมาโกโก้สาพี่นี่เรื่องเช่นมาตมารีจริงรู้ไหมอ่ะแต่เนาะตีละไม่กินเลยอาเก้าเอาจูซาเกะมาตมารีจูซาลุยตมารีพี่นี่ดูดี สัญญาเรื่องดูดีที่เบิกก็ลูกเขยเรื่องดูเสียดูราซีว่าเนี่ยปัตเตยุยน้องดามาชิมาตีละเนี่ยตามารีอาเก้าหนีเรื่องดูมาจีเลนีเรื่องยินเต้นหนีเรื่องยินเต้เรื่องเจียนดีจีเลนตัวยิ่งอะไรเช่นมาชีดีชีได้เด็กยินเต้ยินได้จ่าเรียวแต่มาถึงกับว่าเนี่ยยิ่งมาตามารีที่พี่ลามาเชื่อแต่เจ้าตีละไม่กินจีสวงจูซาดาดีตีละจูซาดาดีสิ่งเดียวมา น้องได้จะพันมาเพียตีละเบียดได้ดูดีน้องส่งตียังยังส่งเลี้ยงเนี่ยเฉยมาเรามาเปลี่ยนไปรออะไรตีละเนี่ยเป็นแต่ไปรอฮัลโหลก็เกิดสาวเวลามวยมั้งล่ะยังหันได้ยาวอันนี้น่าต้องลงอยู่ในตีอัตโนมัติเลยเปลี่ยนไปรอสิ่งนี้เนี่ยตีกันนี่เฉยมาสิ่งนี้จีเลยเฉยมาทำไมไม่เฉยมั้ยก็ลงเปลี่ยนสิ่งจีเลยเฉยมาแกน่าอึดมา เลี้ยลู่ตัวเลยใช่ไหมส่วนมีส่วนใหญ่ส่วนใหญ่เนี่ยเป็นยังเลี้ยบปลาตัวอะไรดีอาบะอับยี่ติดตัวอะไรลู่เปลี่ยนตัวอะไรใช่ไหมวันนี้ก็เกิดสารเนี่ยเป็นเจ้าตัวละไม่เจ้าตัวที่เกิดอันนี้น่าต้องลงที่เกิดอันนี้อาบะก็เลี้ยดีเปลี่ยนไปรอกู้ซาเลยยาไปไหมตู้กู้ซาบุไม่ตัวเกิดเลยโอ้อันนั้นเลี้ยดีเป็นเลยน้องทับเช่นไหนจีสัวโตทุสัยทุราสีวารีเลิกทาร์เรดูด้วยกันรอ เตียงยองซองเลี้ยงเนี่ยใช่ไหมล่ะไอ้ตีลาเปียมัวเป็นสวยชาติลูกเตียงยองซองเลี้ยงเนี่ยใช่ไหมเขาเป็นไหมก็สิ่งกูเนี่ยอันเป็นลูกได้สิ่งที่จุลุงเก็บบุราดีบ่มาจะสานี่เลยจะจังทุกสัตว์ลูกไม่เอาแล้วตีลาเปียส่งเงินดีบ้าจูเจสุสีเลยตีลาเปียส่งเงินดีแต่มาดีเปียพิเศษนั่นสิบุแต่มาดีเปียส่งเงินด้วยจีสุฮัตโตทั่วไป ตีละตมารีพิเศษบาจูเจสุสีเลยสวยก็ย้อนโลกสิ่งก็ต้องกูจะลงยิ่งแต่เนี่ยด้วยตมาติงกับบ้านเนี่ยตมาที่ดีสุดเลยยุคเดียวนั่นเดียบออกมาอายุยุคเรื่อยมาจีเลนี่ตัวเจดีย์คู่ยิ่งแต่ยิ่งจีเลนี่จีเลนี่เจดีย์คู่มายิ่งนั่นเลยยิ่งนั่นเดียวยิ่งเอาเทปบาจ้าเลยสวาเลยยิ่งนั่นเดียวเจ็บบอกก็สิ่งนี้เลยเจดีย์เลยที่ไหนเนี่ยแต่จังยิ่งแต่ปีรอจีจีนี่ตัวเจดี เจ้ามองมันรู้เว้ยอ่ะบอกว่าอายาเรียวเทียนรู้ยาละไม่เอาอะไรตั้งมาได้ที่พี่ผู้ตั้งมาถึงกับบ้าพี่ผู้ยืนยืนในบุรุษยืนมาเนี่ยนี่ดีว่านี่ดีมาจีเลนี่ยืนดีสูบบุหรี่รู้เว้ยอะไรบาลูสูงเนี่ยส่วนกูเรียนรู้ดีบุหรี่ในคาเรจุลนทันที่ได้ตัวเรจุจังตีละตั้งมาได้ปีนี้เรียวจะมารู้จูซานี่ละท้าเว้ยกูจะมารู้ดูเรตีละเรียวพิเศษของจูซานี่เส้นเลยมาหาคุดูเลเว้ย
တမာရီတွေဖြူစင်နေအောင်ကြိုးတမာရီတွေပြည့်စုံအောင်ကြိုးစားနေတဲ့အချိန်ကြရင်ဇံမယာသေးတဲ့အစဉ်ထိဆိုရင်မဟာကုသို level ပဲနောက်ဇံအနီးနားရောက်လာမယ်ပရိင္ဃဥပ္ပဇာအနုလို့ဂုတ္တရပု level လဲမဟာကုသို level ပဲရှိသေးတယ်ပြီးတော့မှဇံဇောတကြိမ်ဆိုတော့မှအပ္ပနာဆိုတဲ့မဟေဂုတ်ကုသို level ကိုကုသွားလားမကုသွားဘူးလားဒါကြောင့်အဲ့ဒီမှာပါတဲ့ဂုတ္တရပုသည်ကာမဇောအနွယ်ကိုဖြတ်မဲကုတ်ဇောအနွယ်ကိုသွားတယ်ဆိုတာကျမတို့သင်ခဲ့ရတယ်အဲ့တော့မဟေဂုတ် level ဖြစ်သွားပြီဆိုရင်တော့ရှာစသွားဥမှန်ဇံဇောတကြိမ်ရပီးဇံကိုဝင်စားရင်ဇံဇံဟုအကြိမ်များအဲ့ဒီအချိန်ထိလေစိတ်တဏ္ဏမှာထကြွလာမဲ့ပရိယုဌာနာကိလေသာကိုညင်အောင်သူလုပ်ပြီးတော့မယ်တိလာကြတော့ကာယငါဝစီမှာလွန်ကျူးနေမဲ့ဝိတိတ်ကမကိလေသာကိုပယ်တတ်ပြီးမယ်လောကုတ္တရာဆိုတဲ့မဲ့ကိုရပဲတမ္မာသင်္ကပ္ပတမ္မာဒိဋ္ဌိတွေဖြစ်ဖို့ဆိုတာလေပညာမဲ့ကေမှာတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဖြစ်เสียတမ္မာသင်္ကပ္ပပြီးမှတမ္မာဒိဋ္ဌိတမ္မာဒိဋ္ဌိမဲ့ညံရသွားပြီဆိုမဲ့နဲ့ရှင်နဲ့ပညာကိုတမ္မာဒိဋ္ဌိလို့သုံးတယ်အဲ့ဒါဖြစ်ဖို့ဆိုရင်လေတမ္မာသင်္ကပ္ပနဲ့ယုတ်တရားနံတရားတွေအထိဝိပဿနာရှုနိုင်တဲ့ level သွားမလားမသွားဘူးလားသွားနိုင်ဖို့ကလေအရှိမသီလတွေတမာရီတွေမပြည့်စုံထားရင်ဘယ်လို့မှမရဒါကြောင့်ကျမတို့မဟာကုသို့ level မှာတော့မဂ္ဂင်နေကိုစူးစမ်းတဲ့နေရာမှာသီလမဂ္ဂင်သုံးပါးသည်ရှောင်ကျဉ်တဲ့အချိန်မဲ့ပါမယ်ပါရင်လေအတိအသေးပဲပါတမာတိမဲ့ခင်၃ပါးနဲ့ပညာမဲ့ခင်၂ပါး၅ပါးတော့အလုတ်မဲ့ခင်ပဲအဲ့ဒါနဲ့အားထည့်သွားမှာเนาะကျွန်တော်တို့တွေအားထည့်အားထည့်သွားရင်းနဲ့စူးစမ်းရင်းနဲ့ဟဲ့ဒီပညာသီလတမာတိမဲ့ခင်ပညာမဲ့ခင်နှစ်ခုအားလဲကောင်းစံချိန်မိလာတဲ့အချိန်မှာဟဲ့ဒီသီလမဲ့ခင်ကလည်းအားကောင်းပေါင်းလိုက်ပါတော့မဲ့နဲ့ရှင်တော့မဲ့ခင်ဖြစ်သွားပြီဆိုရင်းနဲ့သီလမဲ့ခင်ဝိရဒီအကြောင်းသင်နေတာဖြစ်တဲ့အတွက်ကြောင့်ဝိရဒီလို့ခေါ်လို့ရတဲ့စေတသိက်သုံးပါးဒီအဲ့ဒီအချိန်မှာအမြဲလဲပါသွားမယ်တပေါင်းဒီလဲပါသွားမယ်ခုအချိန်မှာတော့ရှောင်းစရာရှိမှရှင်မယ်ရန်ခါပါရင်လဲတပါးစီပဲပါမယ်အဲ့ဒီ idea ဝင်သွားရမယ်ဒါကြောင့်ဝိရဒီရဲ့ definition ကိုပြောရင်စာတော့ပေါင်းရေးထားတာစာမှာတော့ပေါင်းရေးထားမယ်ကျက်ရဲလဲပေါင်းပဲကျက်ပြီးရေးရမှာပဲဖြစ်စင်ကြရင်တော့တပါးစီဆိုတဲ့ idea ဝင်ပြီးတော့အဲ့ဒါကိုဆိုလို့လားနားလည်လားကျွန်မပြောတာဒါဆိုရင် validity ရဲ့ definition စာကျက်ရင်ဆိုစာထဲမှာရှိပေမဲ့စာရဲ့အဓိပ္ပာယ်အထိဖောက်မြင်ရမယ်စာတိုင်းမရက်မနေတာတွေ့လားအဲ့ဒါဒါကြောင့် validity ဆိုဒီမှာအသက်မွေးဝမ်းကြောင်နဲ့မဆိုင်ပဲကာယဒုစရိုက်ဝစီဒုစရိုက်၄ပါကာယဒုစရိုက်၃ပါးမှ၃ပါးမှကြော်လိုက်ရရှောင်းကျင်တတ်သောကြောင့်ဝိရဒိမိအဲ့ဒီဝိရဒိဒီဘာဝိရဒိလဲတမဝါစာနဲ့ဟုတ်ပြီနောက်တစ်ပိုင်းသွားရင်အသက်မွေးဝမ်းကြောင်နဲ့စိုင်သောချောင်းကျင်တတ်သောကြောင့်ဝိရဒီမိပါဤဆိုရင်ဘယ်ဝိရဒီလဲအာဇီဝါဒါကြောင့်အောက်မှာပေါင်းပြီးတော့အခုကျွန်တော်တို့ပေါင်းပြီးဆိုလိုက်ကြအောင်မယ်တစ်ခေါက်အသက်မွေးဝမ်းကြောင့်နဲ့မဆိုင်သောသုံးပါအသက်မွေးဝမ်းကြောင့်နဲ့ဆိုင်သောကြောင်ကျင်တတ်သောကြောင့်ဝိရဒိမိအဲ့ဒီ definition အရာခေါင်းစဉ်မှာတမဝါစာစသောသုံးပါးတို့အဘဲကြောင့်ဝိရဒိခေါ်ပါတယ်ဆိုဝိရဒိခေါ်ပုံပြီးသွားပြီပြီးရင်အဲ့ဒီဝိရဒိအပြားတွေပြောရင်အဲ့ဒီပြောထားတဲ့ definition အရာဝိရဒိအပြားဘယ်နှပါးရမလဲသုံးပါအဲ့တော့အောက်မှာဖတ်မယ်ထိုဝိရဒိသည်တမဝါစာဝိရဒိရလာတပါမိတ်ဆွေမြေအဲ့ဒီ၃ပါးတဲ့မှာမားတဲ့တစ်ဖက်ဆက်ခြင်းထို၃ပါးတို့တွင်အဲ့ဒါအတိဖြစ်သွားပြီကျမတို့သိခဲ့တာဒီဘက်တစ်ချမ်းသိသွားပြီထို၃ပါးတို့တွင်ဆိုတာတမဝါစာဝိရတိတမကမန္တဝိရတိတမအာဇီဝဝိရတိဒဲမှာမှဟလာတပါးတပါး၌ဆိုတာတမဝါစာမှာဖြစ်စေတမကမန္တမှာဖြစ်စေတမအာဇီဝမှာဖြစ်စေလိုင်းတားတော့မယ်အတိဖြစ်သွားပြီတန်ပတ္တဝိရတိတဲ့တန်ပတ္တဆိုတာကြာရောက်လာကြောက်ရောက်တဲ့အချိန်မှာဝိရဒိဆိုတာရှောင်ကျင်တာကြောက်ရောက်တဲ့အချိန်မှာဆိုတာဘာကြောက်ရောက်တာလဲဆိုဒုစရိုက်တွေဒုရာဇီဝတွေကြောက်ရောက်လာတော့မှရှောင်ကျင်တာကို
သံပတ္တဝရတိဟုတ်လားနံပါတ်2ကသမာဒါနဝရတိဆိုတာသမာဒါနဆိုတာစောက်တည်ထားတာစောက်တည်ထားတဲ့အတွေ့ရှောင်ကျင်နေအကိုသမာဒါနဝရတိအခုဓမ္မမိတ်ဆွေတို့ကျမတို့အခုဆိုရင်ငါးပါးသီလစောက်တည်မထားဘူးလားအနာတိဘာတာဝိရမိတိခါပရံတမာရိယာမိအရိဏာဒါနာကာမိစသည်ဖြင့်စောက်တည်ထားစောက်တည်ထားတဲ့အချိန်မှာရနေတဲ့ဝိရတိသည်တမာဒါနာဝိရတိသို့တော့ဒီအချိန်မှာဒုစရိုက်ဒုရစီဝါတွေကျူးလွန်ဖို့ကြာရောက်လာမကြာရောက်အခုကျမတို့ဇာမောသွားဖြေမယ်ဒါပဲခဏနာပြောနေရနော်ဇာမောသွားဖြေမယ်မသွားခင်မှာကျမတို့ဟလာဖခင်ရဲ့ကိုစားဖခင်ရဲ့တားတော်ဖြစ်တဲ့နော်တန်ဃာတပါးကိုကျမတို့ကပင့်ပြီးတော့ကျမတို့သီလစောက်တည်သွားတယ်ငါးပါးသီလစောက်တည်သွားရင်အဲ့ဒီအချိန်မှာတမာဒါနဝိရတိတမာဒါနဝိရတိစာမွေးခန်းနဲ့သွားတဲ့အခါကျမှဟိုလူကမေးဒီလူကမေးနဲ့ကျူးလွန်စရာတွေကြုံလာတဲ့အချိန်မှာမကျူးလွန်ပဲကျမတို့ရှောင်လိုက်တဲ့အချိန်မှာရှောင်သွားတဲ့ပုံကောင်မှာစောက်တည်ထားတဲ့တမာဒါနဝိရတိအပြင်တန်ပတ္တဝိရတိထပ်ရသွားတယ်သဘောပေါက်လားအဲ့တော့အဲ့ဒီအချိန်မှာဒီမှာတော့စောက်တည်ထားတယ်ဟုတ်ကြတော့ကျွလွန်စရာကြုံလာတယ်မရှောင်ကြည့်မဲ့ကျွလွန်လိုက်အဲ့ဒီသီလပြတ်ထွက်သွားရောဟုတ်လားသီလပြတ်သွားတယ်ဟုတ်လားအဲ့ဒီအချိန်မှာဒီမှာတော့သွားတော့မဟာကုသိုလ်စိတ်နဲ့သွားတာဟိုလဲရောက်ကောလွန်လဲကျွလိုက်ရောခိုးချလိုက်တယ်ဆိုပါစို့အရိဏဒါနကျွလွန်သွားတယ်ကျွလွန်သွားတဲ့အတွေ့အဲ့ဒီအချိန်မှာကုသိုလ်စိတ်ဖြစ်သေးလားဘာလို့အရိဏဒါနဒုစရိုက်လှုပ်လိုက်တာလဲဆိုစာမွေးအောင်ချင်တာလေလောဘနဲ့ဖြစ်သွားတော့အဲ့ဒီစာမွက်ဖြစ်နေတဲ့အချိန်လုံးမှာလောဘမှုစိတ်แท้ကဖြစ်မသိဘူးလားအပြည့်ရှိမှန်သူသိလားမသိဘူးလားသိနေရဲ့နဲ့ကျွလွန်တဲ့အတွေ့ဒိဋ္ဌိကတ္တဝိပယုတ်လောဘမှုစိတ်နဲ့သူသွားနေ၄နာရီသူများ၄နာရီကကုသိုလ်စိတ်သူ၄နာရီကအကုသိုလ်စိတ်ဟုတ်လားအကုသိုလ်တွေစုပြီးဆောင်ပြီးသားဒီဘက်ကကုသိုလ်တွေစုပြီးဆောင်ပြီးသားတံပတ္တဝိရတိလည်းရနေတယ်တမာဒါနဝိရတိလည်းရနေတယ်သူကတံပတ္တဝိရတိပြည့်စည်သွားပြီတမာဒါနလည်းကျိုးထွက်သွားပြီဟုတ်လားပြည့်စည်သွားတော့ပြီးလေပြီးရောစိတ်မချမ်းမသာဖြစ်နေပြီဆိုရင်ဟိုကဆာမွက်ဖြည့်ပြီးပြီးသွားပြီသူကဆာမွက်ဖြည့်ပြီးလေသတိရတိုင်းကုတ်ကုတ်စာဖြင့်အဲ့မှာဒေါသမှုစိတ်သူများဒီလိုမျိုးဆရာမအဲ့လိုပြောနေတဲ့အချိန်ကျလည်းမျက်နှာမဖော်နိုင်ဘာဖြစ်လဲကုတ်ကုတ်စာဒေါသမှုငါမှားသွားပြီငါမှားသွားပြီအဲ့ဒီနောင်တနဲ့သွားမယ်စုနေမဲအောင်နေလေအောင်စင်းထွက်ပေမဲ့လေသူများနေတူသူများပြောလို့မပြောနိုင်ဆိုတာအဲ့ဒါပဲဟုတ်တယ်လားမပြောနိုင်အောင်နေပေမဲ့သူမပြောနိုင်ဘာနှိမ့်ဆက်နေကုတ်ကုတ်စားပဲဒါဆိုရင်ဘာစိတ်ဖြစ်လဲဒေါသမှုစိတ်ပဲသူဖြစ်နေတာပဲစွန်းနေမွဲတက်ပြီဆရာတော်ကြီးတွေကချီးကျူးမယ်ဆရာမတွေကဟဲ့လားစူအောင်နေမတ်တွေပေးနေမယ်ထွက်တာယူနေရတယ်သူခြေလန်းနေရဲရဲဝင်းဝင်းတီလပြက်တော်သူဒီရဲဝင်ခြင်းမရှိမပြောဘူးဓမ္မမိတ်ဆွေများယူတာယူလိုက်ရတယ်ပြီးအဲ့ဒီဓာတ်ပုံလည်းမကြည့်ရတော့ဘူးအောင်လည်းမှတ်လည်းမကြည့်ရတော့ဘူးဟုတ်တယ်လားအဲ့ဒီဟာလေးတေးသေးလေးတစ်ခုကျူးလွန်လိုက်တာအဘိဓမ္မာမှာလည်းစိတ်ကနှောက်ရက်ဒီကရောက်လဲဒါနှောက်ရက်ဒီကကြတော့မလုတော့ဘူးဝိသုဒ္ဓိမင်းကြမလုတော့ဘူးဒါပေမဲ့အဲ့ဒါလေးကနှောက်ရက်သွားတာဘယ်လောက်ထိနှောက်ရက်နိုင်လဲအဲ့ဒီဇောလေးဒီတေကန်ဒီချိန်လဲနှောက်ရက်နိုင်သလိုနိဗ္ဗာန်မရမီအပရာပရိယာအထိလဲသွားမယ်ဆိုတန်လားလို့ဓမ္မမိတ်ဆွေများတန်လားပဲတွေးလိုက်လုံးလိုက်တဲ့မကောင်းမှုတစ်ခုသည်တန်သွားရင်လုံးသိနေမတန်ရင်မလုံးနေတော့ရှောင်းတော့ကျွန်မခဏခဏပြောနေတယ်နော်အသိစိတ်နဲ့သွားမှာဟဲ့လားဒါကြောင့်အမေဘလို့တိတ်တိတ်ကိုအိတ်မှအိတ်ပြော်တယ်ဆိုတဲ့စကားလုံးရှိတယ်နော်တိတ်တော့တိတ်နေပေမဲ့အမေတိတ်တဲ့အချိန်မှာအိတ်ချအောင်ဆောင်ပဲအိတ်ပြော်မလဲကိုတကယ်အိတ်မှသာလင်အိတ်ပြော်မယ်ဆိုတော့ကျမတို့ရဲ့တာဝန်ကပြောရမယ်တာဝန်ကိုယ့်အကိုရှောင်ရင်ဒီကုသိုလ်ရသွားမယ်မရှောင်ရင်လည်းကို့အတိုင်းပဲဆိုအဲ့ဒီအချိန်ကြာရင်တော့ကျမတို့တောင်းမယူနိုင်တော့ဘူးကိုလှုပ်တဲ့လမ်းကြောင်းအတိုင်းကိုဆက်လျှောက်ရလိမ့်မယ်ဟုတ်တယ်လားကိုဆွဲတဲ့ပုံရိပ်ပကြီကားကိုကိုဆွဲတဲ့ပကြီကားကိုပြန်ကြည့်ရတော့မှာအဲ့ဒီပကြီကားပေါ်မှာကိုထင်လိုက်တဲ့ဆွဲလိုက်တဲ့အယုတ်သီးသားစဉ်မြေးဆက်အထိပြန်ကြည့်ခွင့်ရလားမရဘူးလားရတော့မှာလေတမိုင်းကြောင်းမှာလည်းပုံရိပ်ထင်ခဲ့မလားမထင်ခဲ့ဘူးလားအဲ့ဒီဓမ္မမိတ်ဆွေရတော့လေခိုးချထားတာပန်းတရင်ကိုလေညင်းဆောင်တဲ့တဲ့လူတရင်ကိုလူချင်းဆောင်တဲ့ကျမစီကဒီအတန်ကြီးကြားရင်လေနားစင်ရင်သိခံတော့ဒီအချိန်ပြောပြရမယ်အချိန်ဖြစ်သွားတယ်နော်ဆာမွေးနာနီးမှာဘာမလုပ်ရဘာမလုပ်ရဆိုကြောက်လို့စီကန်းကိုလုပ်ရရှောင်းတာတဲ့အသိစိတ်နဲ့ရှောင်းတာဒီဓမ္မမိတ်ဆွေများညာနာတံပြုတ်ဓမ္မနဲ့
ญาณวิบิกว่าดุลุเวเนาะอะรอธรรมเมษวยรอดาลิตรีทามะกูวิริติกันนะมาตาลารอนอกตะสิงหาตมุษเสดาวิริติตุ่ยล่ะตมุษเสดาซออเม็ดเป็ดช่างท่าเรอะห่าอะรออริยาเม็ดมาแม่เกณฑ์อินเนี่ยช่างท่าราဖြစ်ပါတယ်ဒါဆိုရင်ကျမတို့မဟာကုသိုလ်เลเวลมาวิริติအပြာနှစ်ခုရှိလိမ့်မယ်စောက်တီထားချိန်မှာတမဒါနဝိရတိဖျားရှိမှာဆရာတော်တန်ခါတော်ရှိမှာကိုကျမတို့စောက်တည်ထားတယ်ဘာနာတိဘာတာဝိရမနိသိခာရံတမရိယာမိအရိနာဒါနာအဲ့ဒါဒီစောက်တည်တဲ့အချိန်မှာလွန်ကျူးစရာမရှိသေးဘူးဒါပေမဲ့မလွန်ကျူးရသေးတဲ့အာယုံကိုတပည့်တော်တို့တွေ့ကြုံသည်ရှိတော်တပည့်တော်တို့ဘရောမမကျူးလွန်မှာလို့ဖျားရှိမှာကြိုဂရိပေးထားတာဆရာတော်တန်ခါတော်ရှိမှာဂရိပေးထားတာအဲ့ဒါတမဒါနဝိရတိအဲ့ဒီလိုဂရိပေးထားတဲ့အတိုင်းလွန်ကျူးစရာကြုံလာပေမဲ့မလုတ်ဖဲရှောင်လိုက်ရင်တံပတ္တဝရတိအဲ့ဒီအစင်းနဲ့ကျမတို့သွားရမယ်။ဒါကြောင့်စောက်တီသည်ဖြစ်စေမစောက်တီသည်ဖြစ်စေလွန်ကျူးเสียဖြစ်လာရင်မလွန်ကျူးပဲရှောင်ခြင်းသည်။ဒါကြောင့်တချို့ကမသိပဲနဲ့ဒီနေ့လိန်เสียရှိတဲ့အတွေ့ဖျားထံမှာနော်မုဒဝါဒမဆိုထား၄ပါးပဲ။ဒီနေ့ဘာလို့ရမလဲဆိုလိန်เสียရှိတဲ့အတွေ့ဆိုရင်ဒီနေ့တော့တတ်သေးရှိတဲ့အတွေ့ဟုတ်လားဆိုခြေနေဒီနေ့နှိမ့်နှင်းရတော့မှာဒါကြောင့်ဖျားစီမှာပါဏာတိပါဒမစုံ၄ပါးအဲ့တော့မစောက်တီထားတော့လေလွန်ကျူးမိရင်အပြစ်ရှိမရှိရှိတာပဲစောက်တီရင်တတ်တဲ့အရာထားတော့ငါတို့လေးစားတယ်ဖျားဆရာတော်တန်ခါတော်ကြီးဆရာဆရာမကြီးမိဘကြီးရဲ့အရှိမငါတို့ပြောထားတဲ့အတွက်ကြောင့်အဲ့ဒီပုံမှာလေးစားသမှုနဲ့ရှောင်ရင်ကုသိုလ်တစ်ခုထပ်ရတယ်ဟုတ်ပြီနော်အဲ့ဒါဒီတံပတ္တဝိရတိဆိုစေတနာဒါနစေတနာကိုကောက်ရတယ်တံsorry တမာဒါနဝရတိဆိုစေတနာကိုကောက်ရတယ်တန်ပတ္တဝရတိကြလို့ရှင်ဝရတိကိုကောက်ရတယ်ဒါဆိုရင်နှစ်ခုစလုံးပါရင်ပိုကောင်းလားမကောင်းလားဒီနေ့တော့မတက်ခဲ့ဘူးဒါကြောင့်ဒီနေ့မတက်ခဲ့တဲ့အတွက်ကျူးလွန်လို့ဘာမှမဖြစ်ဘူးဆိုရင်အဲ့ဒီကျူးလွန်ရင်တန်ပတ္တဝရတိမဖြစ်ဘူးပေါ့နားလည်ပြီနော်အရိယာဖြစ်သွားပြီဆိုရင်နော်တဲ့သမုတ်စေတာဝရတိဖြစ်တဲ့အတွက်တမာဒါနစောက်တီထားရင်လည်းကောင်းနေဝိဒါခကြောင်းမှဤလို့ဆိုရင်တမာဒါနဝရတိတန်ခါတော်ရိဖျားရှိမှာဟောသီလပေးမစောက်တည်ဘူးလားတမာဒါနဝရတိလည်းရတယ်လို့သူ့အလိုအလျောက်ကွာလေမကျူးလွန်တဲ့အတွက်ဘာဝရတိထက်ရသမုတ်စေတာဝရတိဒါဆိုအခု level မှာဝရတိစေတသိက်သည်တမာဝါစာမှာလည်း3ပါတမာကမန္တမှာလည်းဒီ3ပါတမာအာဇီဝမှာလည်း3ပါပြားလိုက်တဲ့အတွက်3 3လီ6ပါဖြစ်ပါပြီတဲ့နားတော့လေလားနားလေပြီနော်ဒါကြောင့်ရသည်တမျှရေတွက်လျင်အဲ့တော့နည်းနည်းပြန်ပြောရင်တံပတ္တဝရတိဆိုသည်မှာကြားရောက်လာတဲ့အချိန်မှာရှောင်ကျင်တယ်ဒါကြောင့်တိမတ်ဖွယ်ကြော်ကြည့်ရတွေ့လားတိမတ်ဖွယ်ကဲဆိုကြည့်မယ်သိခာပုဂ္ဂိုလ်ไกลตามากะมิมิชีมောက်ยောက်ลาจ่มใจลาတော့ดุเสียหมุมิมิชีมายောက်ลาจ่มใจลาราวปาลีโลตัมปัตตะဟုတ်လားရှင်ဟုတ်လားตัมปัตตะดุเสียหมุတွေကိုမလွန်จูတော့ဆိုတော့ดุเสียหมุကိုလို့ပြောရင်ดุเสียตัมบาดุเสียတွေလေกายดุเสีย3มาวสีดุเสีย4บาတွေကိုမလွန်ကျူးသောပုဂ္ဂိုလ်ဤတန်တန်၌ဖြစ်တဲ့ဝရတိကိုတန်ပတ္တဝရတိသဘောပေါက်သလားဒါကြောင့်တန်ပတ္တဆိုတာကြရောက်လာတဲ့ကြုံကြိုက်လာတဲ့ဒုစရိုက်တွေကိုမလွန်ကျူးပဲရှောင်ရင်တန်ပတ္တဝရတိရှင်းလားအဲ့ဒီတန်ပတ္တဝရတိဒီအပေါ်မှာကြည့်ရင်သိခာပုဂ္ဂိုလ်မစောက်တည်ထားတော့လဲတွေ့လားမစောက်တည်ထားတော့လဲငါကဲတို့တော့ပုဂ္ဂိုလ်ငါရဲ့အမျိုးဘဝစဉ်ဆက်တရားဒီလုတ်ဒီလုတ်ခဲ့တာမဟုတ်ဘူးငါအသက်အရွယ်နဲ့လည်းမလုတ်တင်ဘူးငါရဲ့အကြအမြင်ဘူတုတ္တအာဖြင့်ခုလိုတိကတော်တော်တက်ကတိကကျော်တော်သင်ယူနေကြပြီအကြအမြင်ဘူတုတ္တတိကကျော်တော်သင်ပေးနေတဲ့ဆရာမဖြစ်နေရဲ့နဲ့သာတိဖြင့်အဲ့လိုမျိုးရှောင်လာရင်ကြုံကြိုက်လာတာကိုရှောင်ရင်တန်ပတ္တဝရတိသဘောပေါက်သလားဒါကြောင့်အဓိကမဆောက်တီတော်လဲ
จงใจลาดาดีกูเพราะว่าซาลิบามาเนาะได้ขาบุกกูมาเศร้าดีโดเลยจงใจลาเรดูเสียมุกูมันลงจูเวช่างจีนแต่ปัตตาวันดีเพราะเป้าเดนเนาะนั่นเป็นหนึ่งตัวไหมได้ขาบุกกูเศร้าดีบีน่าด่าเรามาเพราะเศร้าดีทาราปาลีลุตมาดานะตมาดิยามิลุจมารุมโซล่ะปานาดิบาดาเวรามณีติขาบรันติขาบรันสัติขาปุกุตมาดิยามิก้องสวาคันยูสอดีบายอะล่ะตมาดิยามิสอไอ้ตมาดิอะตาเยตะมะเยฉามาฐาดวยเยลงยิติดิอะล่ะโอကျမတို့သိနေတဲ့တမာတိလိုမျိုးတာယေတမယေချာမှာဓာအချာရေလုံးတင်ဒီဆိုတော့တမာတိမဟုတ်ဘူးဒါတမာဒါနသွားတဲ့အတွက်တမာတိဆိုရင်တမာဒါနသွားတော့ဒါနဘာနဲ့ရေးလဲဓာတွေဒါကြောင့်တမာတိယာမိသဘောပေါက်သလားဒါကြောင့်ဟိုကျမတို့စိတ်မှာတည်ကြည်တဲ့ဧကဂတာဆိုတာတမာတိကဓာအုပ်ချိုက်နေဥပစာဓာပါလေဓာတွေအဲ့ဒီတမာတိကစောက်တည်တာအဲ့တော့တမာဒါနနားလေလားသိခာပုဂ္ဂိုလ်စောက်တီပြီးနောက်မလုပ်နဲ့ထိုသိခာပုဂ္ဂိုလ်စောက်တီဂိုက်၌ဖြစ်စေစောက်တီပြီးမှနောက်ကာလ၌ဖြစ်စေမိမိအသက်ကိုယ်တော်လည်းစွန့်၍ရောက်လာတဲ့ဒုစရိုက်မှုကိုမလွန်ကျူးသောပုဂ္ဂိုလ်ဤတန်တန်၌ဖြစ်သောဝိရတိကိုငါဖျားရှိမှသူ့တည်းမတက်ပါဘူးလို့စောက်တည်ချပါပေါ့လားဒါကြောင့်ငါမတက်သင့်တော့ဘူးလို့ရှောင်ရင်တမာဒာတမာဒာနဝိရတိဟဲ့လားဒီနေရာမှာဥပဒကတယောက်သည်ဖျားရှိမှအင်းရအထွက်မှာနော်သူအမသီလာစောက်တည်သွားတယ်စောက်တည်သွားပြီးတော့တော်ရဲသွားတဲ့အချိန်မှာသစ်ခုတ်ဖို့အလုပ်နေတဲ့အချိန်မှာပဲသူ့ကိုတခါလေအင်မတန်ကြီးမားတဲ့ဇပကြီးမွေကြီးကရစ်ပတ်ပလိုက်တယ်ရစ်ပတ်ထားတဲ့အခါသူခိုင်ထားတဲ့ဒါကရှိနေပြီဒါဓာပါသွားကင်ထားတော့အဲ့ဒီဓာနဲ့အဲ့ဒီမွေရဲ့လုံးဘက်ကိုသူခုတ်ဖို့ကြံတယ်ခုတ်ဖို့ကြံလိုက်တဲ့အချိန်မှာပဲသူ့ကိုတတ်တော့မှာလေဖြစ်ညစ်ပြီးတော့သူ့ကိုဆွဲဆန့်ပြီးသူတတ်တော့မှာအဲ့ဒီအချိန်မှာအော်ငါဒီနေ့ဖယားထံမှာသူ့အသက်တက်ချင်းကနေရှောင်းကျင်းပါမယ်လို့စောက်တည်ထားပါပေါ့လားကဲငါစောက်တည်ထားတာကိုခိုင်မြဲအောင်ငါ့ကိုမွေတက်ချင်လဲတက်ပါစေငါတော့မတက်တော့ပါဘူးလို့အဲ့ဒါလေးကိုအာယုံပြုတ်လိုက်တဲ့အချိန်မှာတဲ့အဲ့ဒီသီလရဲ့စွမ်းအားကြောင့်အဲ့ဒီမွေကြီးကသူ့ကိုပတ်ရာကနေဖြီးပြီးတော့ထွက်သွားတယ်အဲ့ဒီစေတနာမျိုးကြတော့အသက်ပဲသေခြင်းသေပါစေတော့ငါစောက်တီထားပြီးဖြစ်တဲ့အတွက်ငါဘတော့မှမလွန်ကျူးဘူးဆိုရင်တော့အဲ့ဒါကိုသမာဒါနဝရတိပါသဘောပေါက်လားဒါကြောင့်ကျမတို့ကသီလယူတဲ့ကငါဒီခိုင်အောင်ဆိုတဲ့စိတ်နဲ့သွားရမှာဟုတ်လားမဟုတ်လားဒါကြောင့်ရှားပေါ်မျက်ပေါက်ချင်းပေါက်ပလေးစေမတရားသောအမှုနဲ့တော့ငါအသက်မွန်းကြောင်းရင်မလုပ်ဘူး။သူများအတွက်ငါဘရောမှမတတ်ဘူး။သူအစားဘရောမှမခိုးဘူး။ဘရောမှလိန်ညာစသည်ဖြင့်သွားမယ်ဆိုရင်အဲ့ဒါသည်တမာဒါနာ။စောက်တည်ပြီးတော့ကိစ္စမရှိပါဘူးလေ။ကြုံမှမကြုံနဲ့နေပါစေဆိုရင်တော့အဲ့ဒါတမာဒါနာအစစ်။ဟုတ်ဒါကြောင့်စောက်တည်ပြီးနောက်သိခာဘုတ်ကိုစောက်တည်ဂိုက်၌ဖြစ်စေ။စောက်တည်ပြီးသောနောက်ကာလ၌ဖြစ်စေ။မိမိအသက်ကိုယ်တော်လည်းစွန့်၍ရောက်လာသောဒုစရိုက်မှုကိုမလွန်ကျူးသောပုဂ္ဂိုလ်ဤတန်တန်၌ဖြစ်သောဝိရတိသည်ကဲဒါဆိုခုကျမတို့တွေကျူးလွန်စရာမရှိလဲစောက်တည်ထားရင်ကျမတို့ခိုင်အောင်လုပ်ရမလားမလုပ်ရအဲ့ဒီစောက်တည်ထားပြီးမှကြောက်ရောက်လာတာကိုထတ်ဆောင်ရင်တံပတ္တပြန်ဖြစ်တာပေါ့နားလည်ပြီနော်ကဲအဲ့တော့ဆက်မယ်အရိယာမေနှင့်ရှင်သောဝိရတိဆိုတာမဲ့ခင်ထိုက်သွားပြီဟုတ်လားဝိရတိဒီပါတဲ့လေသမုတ်စေတဝိရတိမိဖတ်ပါဦးထိုဝိရတိနားလည်သွားပြီနော်တတဝါတွေရဲ့အသက်ကိုတက်အံ့စွာတစ်ခုပြထားတာအဲ့ဒါပါဏာတိပါဒအရိဏဒါနရောပါမလားမပါဘူးလားကာမေတုရောမုဒါရောပိတုနာရောခရုတာရောသံဖတ်ပလာပါအရိယာဖြစ်သွားပြီဆိုဘရောမှာသူများချစ်ချင်းနေအစင်းမြေပြေအောင်ဂုံးတိုက်တဲ့အလုံးငါမလုပ်တော့ဘူးဒါတွေလည်းပါမှာကျဉ်ဉဏ်တန်းလည်းငါမပြောတော့ဘူးစသည်ဖြင့်ဒါတွေအကုန်လုံးပါမလားမပါဘူးသဘောပေါက်ပါရောအဲ့ဒါပြီးရင်လိုင်းပိတ်လိုက်ရင်ဒ
ถ้าส่วนอภิญญาเจริญนี่เนี่ยจ้าเรามาเนาะวุฒิดีเสด็จได้อภิญญาสุดสกุลปาลามาบ่าวล่ะถ้าส่วนยึดใจยินเนี่ยบาดเลยตามาวาสาวุฒิดีตามาวาสาวุฒิดีตามปัตตาวุฒิดีตามารานาวุฒิดีตามโมเสดาวุฒิดีเนี่ยตัวละยินตามาวาสาดียูยูตามาวาสาชีเมจ้าอยากดาวชาวนาชีเม สาวดีทาร์บีโรมาสาวนาชีเมเขาเดล่ะบีโรมาตั้มโอเซดาส่วนตั้มวาซาวุริดีเปียเลเลบาพี่ตัวบีเลยเอาล่ะแต่ข้าบอกว่าตั้มกันมาหน้าวุริดีอะไรมามาตั้มปัจจาตั้มารานาตั้มโอเซดาเทล่ายีเลบาพี่ตัวเมเอาล่ะเอาไม่เอาไม่เนาะสอรี่มาตัวบี ตั้มวาซาวุริดีจะคุ้มชิวล่ะสอรี่ตั้มวาซาวุริดีส่วนตั้มวาซาวุริดีดีเจ้าละมาตัวเลยตั้มวาซาวุริดีเดี๋ยวมาวันศุกร์จะเลี้ยบบาราวดรีบิวอเมริกาสบายใจมุดาวาจามุดาวาจาวิรามีเดย์คาบรันตมารียามิลุโซลายบาวิริตีเลยมุดาวาจาวิรามีเดย์คาบรันตมารียามิลุโซเนย์บาวิริตีเลยตั้มวาซาโมบุลี มูดาวาดาเวรามีได้ขับเรนตมารียามีลุสาวดีเนียบาวิรดีเลยเข้าใจลีเข้าใจลีเข้าใจลีตั้มมาตอนนี้เราตั้มมาวางสามโมบุลีเขาว่าเขาเย่ละอะไรเชยมาสาวดีทาร์เลยมูดาวาดาเวรามีได้ขับเรนตมารียามีลุสาวดีดีเพื่อสิไม่สาวดีดีเพื่อสิจ้าอย่าลาเร่ทุเรนจ้าบุกิสะจงลาเบมันเล่นไม่เชียวยินดอ ตั้งแต่วันที่เขาเจอละอริยาพิจารณาลูกอภิชฌาทวีโสยโสยแล้วถ้าส่วนมุดาวาจาวิรามณีสุราลีจะคู่มาดีตองกุตัวเมเท้าสุรานั่นเลยละปิดูน่าวาสามาเลยตองกุตัวเมเขาละเขาเยละเขาเยละปีพรุ่งดาวาสามาเลยตั้งพระบลาบามาเลยตองกุตัวเมสุยวันที่ตั้งมาวาสาวันที่ดี เป็นแบบเดียวตัวไหมเส้นแบบพี่ตัวไหมเข้าละเข้าเยละน้องเด็กขาดตั้มกันมันจะวุ่นดีตั้มกันมันจะวุ่นดีมาเลยอะไรลูกโตมาตัวไหมสวยปานาดีปัจจาอะไรนาจานากามิตุเมษาสาราสาดีเป็นตัวไหมสวยกูว่าเปล่าไหมน้องเด็กขาดตั้มอาศัยว่าจะรอคนหนึ่งปะคนหนึ่งมาเลยต้องกูตัวไหมสวยอะไรปงเส้นตัวไหมเออดีเนียมาเลยถ้าดูเอพยาตัวมา ถ้ายาดินเนี่ยเราเปลี่ยนเปลี่ยนยี่ตั้มมาว่าจะวุ่นดีมาว่าจะดูใจเลี้ยงกูเนี่ยตัวเรื่องจะเจ้าที่มาจีไรเลี้ยบาลูจูไรจ้ะตั้มปัจจามาเลยเลี้ยบาตัวเมตั้มมาด้านหน้ามาเลยเลี้ยบาตัวเมตั้มเอาเสียมาเลยเลี้ยบาตัวเมเข้าละแต่ข้าตัวเมตั้มมาเกิดมาได้วุ่นดีลูกเปลี่ยนตั้มมาเกิดมาได้วุ่นดีมาปานาอะไรนากามีเข้าใจละอะไรมาเลย ตัวมาตัวมาตัวมาเข้าใจละถ้าส่วนตั้มมาเกิดมาได้วุ่นดีตัวมาตั้มมาอาศัยว่าวุ่นดีใจคนเนี่ยบ้าเป้าในลูกศิษย์เปล่าเลยสลีบ้าถ้าสลีบ้าตั้มมาว่าสามาวุ่นดีใจลีบ้าชาวโน่ลีบ้าตั้มมาเกิดมาได้มาแต่เมื่อวันจันทร์เนี่ยไม่ใช่ไม่ใช่เนี่ยใช่ไหมตัวมาแต่เมื่อวันจันทร์ใช่ไหมชาวโน่คนเนี่ยบ้าสูรอะไรดีอยู่ด้วยสลีบ้าเข้าใจเนาะอะไรมามา จะบ้าจะบ้าจะบ้าสิมาตรงมาตรงมาสิเนี่ยทำยาวเลยลิซเน่เนี่ยนะป่ะเอร่าปงเซนต์มิวคุณนั่นลงในจวดเมสุยตั้มมาว่าจะวิ่งดีเลี้ยบมามุดาวาดาวิ่งดีนายสบายสุมุดาวาดาวิ่งดีนายตั้มปัจจาตั้มมาจานาตั้มโอเซราเบียวยตรงมาเอร่าเนี่ยตัวเลี้ยบมาพี่เด็กจวดเจ้าเส้นเนี่ยป่ะเส้นเนี่ยยาวตัวบีปานาอะไรนากามิทุกสิ่งสามวันมาคุยไม่มาหมดลูก ปานาอะไรนากามีมาเลยโตมาสีตัวเมสุยกูว่าเส้นนี้แกกูเย็บป่ะเส้นนี้แกกูเย็บป่ะเนสเซติแต่ขาดตั้มอาศัยว่าคนนั้นคู่ชีไหมคนนั้นคู่มาเลยโตมาสีสว่าคนนี้ตรงนี้เนสเซติเนสเซติแกกูน่าหายเลยเส้นนี้เปลี่ยนกายจ้าเลยสามีเว้ยมาอ่ะลูกอ่ะเป้ามาลาเว้ยเนี่ยไม่กงสวดชมมาพอปานาดีปัจจาวิรามณีลูกสาวดีทาร์เลย อันนี้ตั้มมาปานาดีปัจจาตั้มเมื่อวันจันทร์เนี่ยใช่ไหมมาใส่เมเนตัวเด็ดเด็ดเชียงชาวเนี่ยปานาดีปัจจาทุเสียงเนี่ยชาวจีเนี่ยข้ามาเป็นแบบยาเลยลูกพี่สาวดีกันมาตั้มมาด้านนะลงจูกันมาชาวจีน
တပတ္တဘရောမမကျူးလို့ရေဒါဆိုရင်ပါဏာတိပါတသိခဘုတ်မှာအတ္တမဝန်းကြောင်းနဲ့မဆိုင်တဲ့တမ္မာကမန္တဝရတိပါဏာတိပါတတခုမှသုံးခုကွဲမယ်အတ္တမဝန်းကြောင်းနဲ့မဆိုင်မဲ့သို့စာခိုးခြင်းကရှောင်းရင်လဲသုံးခုပြမယ်အတ္တမဝန်းကြောင်းနဲ့မဆိုင်ပဲသူ့အိမ်ရပြင်မဘူးကရှောင်းခြင်းရင်လဲဒါဆိုရင်တမ္မာကမန္တဝရတိတခုမှသုံးခုသုံးခုစီသွားထားတဲ့အတွက်ကိုပါရှင်းတယ်နော်အဲ့ဒါကိုအသက်မွေးဝမ်းကြောင်းအချိန်မှထပ်ဆောင်ရင်လဲကိုခုပဲနည်းနည်းမျက်စိလဲအောင်တွေ့မှာနော်ကိုကိုလီ16ဖြစ်သွားပြီဟုတ်လားဟုတ်လားလည်းမသိဟုတ်ပြီနော်16ဖြစ်သွားပြီဟုတ်ပြီနော်ကိုနယ်လီ16ဖြစ်သွားကိုကိုလီမဟုတ်ပါဘူးကိုနယ်လီ16ဖြစ်သွားသို့တော့တမန်အားစီဝကြလို့ရှိရင်ဒါအသက်မွေးဝမ်းကြောင်းနဲ့တွေ့သွားရင်အကျဲချဲ့သွားရင်အဲ့ထိသွားမှာပေါ့ရိုးရိုးအချိန်မှရှိမယ်အသက်မွေးဝမ်းကြောင်းအချိန်မှရှိမယ်တခါဝစီဒုစရိုက်၄ပါးရိုးရိုးအချိန်ကနေပြီးတော့တမ္ပတ္တတမထာနာနဲ့ပြောရင်12ပါးဖြစ်မှာပေါ့အတ္တမွေးဝမ်းကြောင်းအချိန်မှာသွားရင်12ပါးပဲသို့တော့အတ္တမွေးဝမ်းကြောင်းအချိန်ကြတော့ကာယရောဝစီပါထည့်လိုက်တဲ့အတွက်သူက12ပါးမဟုတ်တော့နေပေါင်းကျဲတဲ့ရွေးကိုကျမတို့ပြောရင်ဒါအဲ့လိုသွားမှာသဘောရောပေါက်သလားလဲမသိဘူးနားလည်ပြီနော်ဆံမွေးမိကုန်တစ်ခုအနေနဲ့ပါဏာတိပါဒဒုစရိုက်တစ်ခုကိုအတ္တမွေးဝမ်းကြောင်းနဲ့မဆိုင်တဲ့အချိန်မှာရှောင်ကျင်ခဲ့တော့စောက်တီထားလို့ရှောင်ကျင်သူနဲ့ရာသောဝိရတိတမာဒါနတမာဒါနလွန်ကျူးစရာကြုံတဲ့အခါမှာမလွန်ကျူးပဲရှောင်ကျင်ရင်အရိယာတယောက်ဖြစ်ခဲ့ရင်တော့အဲ့ဒီပါဏာတိပါဒတစ်ခုကိုပဲအတ္တမွေးဝမ်းကြောင်းအချိန်မှရှောင်ကျင်တဲ့အချိန်ကြရင်တမာအာဇီဝနဲ့ဆက်၍တမ္ပတ္တတမာဒါနသမုတ်စေတဒီလိုကွဲသွားနိုင်တယ်ရှင်းလားဒါပေမဲ့အာဇီဝနေရာကတော့ပေါင်းပြောသားလို့ဒါကြည့်ပေမဲ့တကယ်တမ်းပြောရင်အဲ့ပုံစံသွားနေတာနားလေလားရိုးရိုးအချိန်မှာတမန်ကမန္တန်နဲ့ပတ်သက်ရင်၃ပါးအတ္တမွေးဝမ်းအကြောင်းအချိန်နဲ့သွားရင်၃ပါးကာယဒုစရိုက်ပဲရိုးရိုးအချိန်မှာဝစီဒုစရိုက်နေရာမှာရှောင်ကျင်ရင်၄ပါးဟုတ်တယ်လားတန်ပတ္တဘာနဲ့သွားနေတာ哦ဒါကအတ္တမွေးဝမ်းအကြောင်းအချိန်မှာသွားရင်၄ပါးဆိုပေမဲ့အဲ့ဒီအပြားတွေအကုန်လုံးမှာ၃ခု၃ခုပါတယ်ဆိုတော့တစ်ခုစီဆွဲထုတ်ရင်ဖြည်းနည်းသင်ပြီးနေတာပောင်းမယ်ပြောချာဆိုရဲ့ရှုပ်သွားမှာပြန်ပောင်းမယ်ပြောရင်တမ္မာဝါစာဝရတိတခုမှတမ္မာဝါစာဝရတိလို့ပြောလိုက်ရင်ဝစီဒုစရိုက်၄ပါးရှောင်းတဲ့အတွက်ကြောင့်၄ပါးအဲ့ဒီအချိန်မှာစောက်တီတို့ရှောင်းရင်တမ္ပတ္တဟုတ်လားလွန်ကျူးစရာရှိလို့ရှောင်းကြည့်ရင်စောက်တီထားရင်တမာဒါနလွန်ကျူးစရာဖြစ်ရင်ရှောင်းကြည့်တမ္ပတ္တအမြဲတမ်းရှောင်းပြီးသားဖြစ်ဒါဆိုရင်၄ပါးကိုသုံးနေမြောက်တော့ဆက်နေဒါပေါင်းပြောနီးပေါင်းပြောနီးမှာခွဲမင်းနီးတင်ပေးနေတာတခါကာယတုစရိုက်၃ပါးကာယတုစရိုက်၃ပါးကိုရှောင်ကျင်တဲ့အတွက်တမ္မာကမန္တဝရတိအပြာတိ၃ပါးအဲ့ဒီ၃ပါးကိုစောက်တီထားတယ်လွန်ကျူးထားတယ်ဟာနဲ့ရှောင်မြောက်လိုက်ရင်၉ပါးအတ္တမွေးဝမ်းကြောင်းအချိန်မှာဒုစရိုက်၇ပါးကိုရှောင်ရတာဖြစ်တဲ့အတွက်ကြောင့်တမ္မာဇီဝဝရတိဒီ၇ပါးစောက်တီထားလို့ရှောင်းရင်တပါးထက်ထက်ဟာလာစောက်တီထားမယ်ဆိုတမာဒါနလွန်ကျူးစေရဆိုရင်တပတ္တအပီးဆိုရင်သမုတ်စေဒါနဲ့မြောက်လိုက်လို့ရှင်ခုနှစ်ကို၃နဲ့မြောက်လိုက်တော့21ဒါကြောင့်တမာကမန္တဆိုရင်တမာကမန္တဝရတိဆိုရင်၃ပါး၃ပါးနဲ့ထပ်မြောက်တော့၉ပါးတမာဝါစာဆိုရင်၄ပါး၃နဲ့မြောက်တော့10ကိုရဲ့စနစ်ကပေါင်းလိုက်တော့20ကိုရဲ့စတိကစနစ်ကပေါင်းလိုက်တော့21ကဂုဏက20ပေါင်းလိုက်တော့42ပါတခုစီဆွဲထုတ်ရင်အဲ့လိုစဉ်းစားဖြေရမယ်ပေါင်းပြောရင်ဒီလိုဖြေရမယ်ရမလားအဲ့တော့စာမေးပွဲမှာပေါင်းမေးမလားခွဲမေးမလားကျမတို့မသိဘူးเนาะအဲ့တော့နားလည်လားမလည်လားသိကျင်ခွဲမေးလိမ့်မယ်เนาะခွဲမေးတတ်တယ်ပေါင်းမေးတာစောက်ထဲကအတိုင်းကြက်ထားတဲ့သူကဒီတိုင်း42ပါဖြေလိုက်မယ်ခွဲမေးနားလည်ထားတဲ့သူကခွဲမေးလဲခွဲတတ်ရမယ်ရမလားမေးခွန်းလာရင်ဖြေတတ်မယ်နော်โอเคပြီးပြီဒါဆိုရင် line ပိတ်လိုက်တော့မယ်ဝိရဒီကိစ္စနှိဋ္ဌိတန့်သွားပြီဟုတ်တယ်လားဝိရဒီစေတိတ်3ပါပြီးရင်လာမာတိအပမညာစေတိတ်2ပါမေးခွန်းနံပါတ်55အပမညာစေတိတ်အပမညာတရားသည်တကယ်တမ်းပြောရင်၄ပါးရှိပါသည်အပမညာတရားသည်၄
Levashivadi, Jama Vihara Deyadi, Levashivadi, Jama Saria Deyadi, Levashivadi, Dodo, Eri Leva Povalubioi, Midaye, Karunaye, Mudidaye, Ubi, Midadi, Adoda Rema Paunime, Ubikadi, Tadra Mizadama, Pauni de Etreta, Abamina Deyadi, Levashidole, Abamina, say the Telubio, you know.Paolo may have a genere, Nepave sweat tabadi, Samamigum divera. Alevino dasso in cook housing, Abamina deala, Abamina se de tela. Se de teso, Peneba. Ari Abamina se de Nepama, Bane Bale. Caruna, ye, David, Bidema, Johnny, Bioye, Toki da, Tatawa, Pinaco, Ion, Bue, Tintabo.How do you know? Toki da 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 wari, ayon bi bi da na jin na de, da bo li ma, tu do ka ga, lu miao se jin ne da bo li o ma bao la. Bari, mudi da ye de be ma, toki da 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 wa, bi nye go jian, ayon bi yu yue. Eri da bo, era wu, jimaru ayon bi bi ro, ta bi ro, te tsu me. Ta so yin, karu na su re, saka long di, ka nge ne ma doa we ne, ka ji ne doa re, dui la.Gajine doare, ay gaji, the karoti, the karoti, sa, pura, drilla, drilla, karuna, so it's a galoa, karoti, para doke, the di, da duna, heria, kena, sene di di, karuna, paliu, the gejede, karuna, a definition, dj, a shijay, and now, nyamalo, debe, piani, karoti, di,Para do can do the para do case or a drip, para sura do the bado e do case, sing a do car go. Garodi a debe mo, nia di she do do the bado do the gauno e. Sing along, be man jingles, a heria canans, be man jingle, pew dead, pit dead, doja, garodisa, pew dead day, pit dead day, garodisa, pewty. Hobby no.Jemaru karosu res kalungli nale yang biyoin. Jemaru tangarori wini iyali. Soni bari kade cima. Tetapi wini abane menyiram yubiyai. Kabi yang karo. Hi, soi. Kabi yang bandi. So karo karasa piukaina. Hobi no. Tasyo ingu diniama karasa piura. Tetapi karanga ni piure adue diniama karunau yeyin.Kayuna lo yelo, maya lah opiora. Kajang adika bercayi, tu deba do i, sinye do ka ko, niya di si do, miale to yume. Ada lain tayi, tu deba do ye, sinye do ka, niya di si do lo piola ide niama, ni nak ku demo, jala le pama bo, pira le pama bo, ni nak jala so ye ne balan menga.Turo gong di ye, say nalo, be man jingu, pew dead, pit dead, do jump, pissy dead, do jump, karuna, mi bai, daja, ago jolai, daja, adilu, pit dead, dre, tu de vado ye, say ye do cargo, be piluin dead, be piao dead, do jump, le, karuna, mi bari, nargo doin, tu de vado ye, say ye do cargo, nyeze dead.See ye do cargo when ye say a piercy de Ludona, no? I did do the vow, Dora Mobuno, the Chuali, Quilly the cow, so was a god date high. Mate Messian Pinero, look at Yoni Lamay Yon. Oh, Dalio Balone, Yemian Tila later goes a tapi lady at a Karuna Mobuno. Sina, the Chuali, they lose their pinny. Mate Messian Pinny. And I'm used to do car and Yoni Davis, or Tanayo name got to do car, Yemian Chuan, so that lady. And I'm Mala.อะไรมันเนี่ยมันมันเนาะเล่นเอาเล่นตัวเลยมันมาเลยสุดฮอบบี้เนาะแต่ช่วงสุดสิ่งเลยแต่ช่วงกูมีบาร์เลยมีบาร์เลยตัวเราเวรน่าคันซานี่ยาวิฮอบบี้เนาะทุกคนเวรน่าตัวเราคันซานี่ยาวิอะไรจะเสียเอาเปลี่ยนอะไรเดี๋ยวเสียไม่จีเอเปล่าเนาะว่าพี่เอาไม่ลุกเลยบาร์เราสุดแต่เลยอะไรปีดูการตะการแกนุมาดูการตะการแกนุไทยกูเนาะมีแต่หมูพี่แต่หมูเอล่ะแต่แกส่วนอะไรลูกพี่เลยTetang mereka lobi am, tu kan time tetang lobi ku biar, lobi ini mah tu cintan lo tua lah tetap si tua. Enau, kui mian mian cuang sugro jari am, macam ye lo,
มันมีเงี้ยลูกเล่าไรจ่าทีมาเลยแต่จะปู่กูเล่าอะมาหมดเล่าไปอะมาเสียงทุกข์ตู้โจนี่เลยเสียงทุกข์เอาไปพาเล่าอะมาเลยตู้จะพาเราอีเสียงทุกข์กูตาเงี้ยเสียไปอะเงี้ยเสียไปอะมันจะเสียงทุกข์กูแต่ตาตัวเงี้ยเสียไปอะไม่เสียงทุกข์กูพี่สีไปอะมันเสียงเนาะปู่กูตัวไปแล้วเล่าอะมามาหูเสียงเสียงละอันนั้นเจ้าว่าเปล่าเนี่ยพี่ไปแล้วเสียงทุกข์กูแต่ตาไม่เล่าไปเนี่ยเสียงทุกข์กูปู่ยิ่งปู่ยิ่งสู้ว่าตัวเราไปเลยเด้อไอ้เราตัวไปรออะไรแต่จะว่าตัวไปรอเพี้ยซีไปเด้ออัตตกูตัวไปรอเพี้ยซีไปเด้อซีเอ็ดเขาเพี้ยซีด่ามโหเพนเน่ปู่ยุ่ยเสียงเราไปเลยด่ากรุณามโหผู้อะไรตัวเบาละอะไรคุยเลยมาตีมาเสียงพี่นี่ด่ามาทูบเอาตับไปเด้อเอาละแต่ช่วงนี้นี่ทุกข์ยากนี่เลยแต่ช่วงสุดตับไปด่าเลยไม่ชิวละอะไรกรุณาละมโหดเอาเนาะทุกคนตัวดีดูขี้ได้ยี่บัวยี่เนี่ยตัวนี้ยังไม่ตัวดูสุดแต่ปลายดามีดีกรุณาเส้นมโหผู้เลยอย่างกรุณา definition ต้องเจอกุฎรีท่าตัวเดบ้าดูเส้นเอ็ดูข้ากูยินดีสิโดตัวเดบ้าตัวเราเข้าหนูอีเส้นนั่งลงเป็นมันจริงกูพิจารพิจารเลยสักกูดีตัวเดบ้าดูข้ายาวดาวยินไล่จ้าไล่เส้นเทมันเส้นเอ็ดวายเอร่าตัวเราเข้าเนี่ยเส้นท่าเอร่ากรุณาบาเบ็ดน่าจะเจอกันเอลิซีเอโดข่าวเตตาตัวอ๋องชอบตาตัวอ๋องคุณยี่เป็ดเนี่ยตบดีเลยบาเบเลยกรุณาบาเบตุรุเยซีเอโดข่าวกูเวบาลงมาเลยเนื้อเสด็จพิสิทธ์ด่าเลยกรุณาบาเบเลยน่าจะเชื่อตัวเองกรุณาสุดาดีเลยโดขีดตาตัวโดน่ะอับไปเอช้าสิโดอาเพียงเพียงนายเย่อับไปเอช้าไม่สิโดอาเพียงเพียงนี้อาเพียงเพียงแต่ตัวจ้ากรุณามีบาเร่กรุณากรรมฐานบัวลาดูสิอับไปเอช้าสิโดอาเพียงเพียงนี้อับไปเอช้าไม่สิโดอาเพียงเพียงนี้สูอดีตาอนอดีตากรุณาสูบีบัวนี้ดีสิเอร่าเตียตงเส้นนั่นนี้สิมิตาบัวนี้ใจเลยอับไปเอช้าสิดาอับไปเอช้าไม่สิดาเนี่ยตัวเองง่ายเนี่ยเสียสินี้สิเลยเขาพี่น้องเราเวงายันเนี่ยเสียสิตัวมิตรบัวนี่อับไปชาสิเดนียาจารุชินอาลงโนมาแต่ตัววารีพูดแต่ตัววารีสัตย์พิษสัตย์พิษตัวมาเขาเดนอ๋อเอ๊ะอับไปชาไม่สิตัวพิษแต่บิดแต่ดาแต่บิดปานาอับไปชาแต่บิดแต่ดาแต่ตัวมันเดียวเวลีทัวร์ลิสีดามันเดียวสอับไปชาไม่สิวอับไปชาสิดาจารุเอาละมิวดมีเดอะมิวดารีปุรุษเนี่ยอริยาเลยอภัยชาสีอภัยชาสีตัวพี่เพียงนี้อภัยชาไม่สีตัวพี่นี้มาไม่ได้จารุษิงอายันเสดตัวนั้นสีตัวกรุณาใจเตียต้องเสดนั้นตัวมุติตาใจเลยเตียต้องเสดนั้นตัวสาดีพี่อะไรก็วิโตดีแม่ใจเตียไม่กูร้องไม่เดือดรู้เขาพี่น้องอะไรก็ปีเสียเลยไม่ใช่สีลำสีละอะไรโลดีบัวแต่ที่แต่ที่เนี่ยตัวเลยไม่ได้น่าเลยพี่น้องถ้าส่วนกรุณาเนี่ยเปิดปีจอเป็นเช่นเลยส่วนที่เนี่ยตรงเลยจะเข้าเปลี่ยนพันไหมกรุณาคือกรุณาเกิดมาทันทีอัปปิญญาเรียบร้อยจ้าอัปปิญญาสัตว์อาจารย์สิปมาหน้ามันสิเปลี่ยนเลยเดียอัปริมาหน้าลุเลยตรงนี้เนาะอาจารย์จ้าปมาหน้ามันสิอ่ะแต่เจ้าแต่ถ้าว่าปีนี้กูอายุมีปีรอกรุณาสุริกูยึดตั้งใจมาพินิจเลยกรุณาเสด็จติกเลี้ยงกูอัปมาหน้าอัปปิญญาเพียงตัวละปกูปัวละมั่งนั่นเลยละทุกที่แต่ถ้าว่าเรื่องย้ายอยู่ตัวละมั่งทุกที่แต่ถ้าว่าเนี่ยไรใจเนี่ยไรใจมากูยึดกรุณากูอัปเป็นมิญญาอัปเป็นมานาเพียงลอยกูเนี่ยตีเรตุรีทุกข์ข้ายาวมาตนาบีรอกูเนี่ยมาตีเรตุรีทุกข์ข้ายาวมาตนารามอยู่มั้ยพี่อ่ะตีดีพี่สิมาตีดีพี่สิกูพุทธบาตาวันนี้จะมาตนาบีจะช้าบาตาทุกข์ข้ายาวก้าวเนี่ยสิมามาไม่พี่ดามอยู่มั้ยพี่อ่ะบาตาไม่ยุยลูมิวไม่ยุยเทตาไม่ยุย
ตัตวะเดียวทุกข์ยอกใต้ไอ้ตนาจินน่ะเรกรุณาเลโกปွားอยู่อะไรด้วยกรุณากรรมฐานติอายุงะปิญญะอายุงะปิญญะปွားอยู่ย่าปรมัตตะโบปะปรมัตโกปွားอยู่ย่าเมตตาติอายุงะปิญญะปွားอยู่ย่าติปรมัตอโธตะอะกองตัวအဲ့ဒါလေးညတိထားလေးနားလေပြီနော်ကဲတော်ပြီအဲ့ဒီမှာမှာကရုဏာရဲ့နောက်မေကုံးမှာတပိုင်းကျန်တယ်၎င်းကြီးလက္ခဏာတွေ့လားဒါဆိုရင်ကရုဏာကြီးလက္ခဏာဆိုတာကြောင့်အနေနဲ့တားရတော့မှာပေါ့နော်ကရုဏာကြီးလက္ခဏာမှာပါဠိလိုပြောရေပရဒုက္ခပနယနကာမတာတဲ့တော့ဟုတ်လားကဲဒါဆိုရင်ပါဠိလိုပြောရင်ပရအယသူတပါတို့ဤဒုက္ခအယစင်ရဲ့ဒုက္ခကိုတဲ့ဟုတ်တယ်လားဒီနေရာမှာအာပနယနာကာမတာဆိုတော့ဘာဖြစ်မလဲပယ်ဖြောက်လူတော်သူဤအဖြစ်ပယ်လူကာမဆိုတဲ့စကားလုံးပိုင်းလိုတာလေဒါဆိုရင်ပယ်ဖြောက်လူတော်သူဤအဖြစ်ကာမတာဆိုတဲ့စကားလုံးပိုင်းပယ်ဖြောက်လူချင်းနားလည်ပြီနော်ဒါဆိုရင်ပြန်ပြောရင်မြန်မာလိုပြောပဲသူတပါတို့ဤစင်ရဲ့ဒုက္ခကိုပယ်ရောက်ဘူးသူဤအဖြစ်ပယ်ရောက်ဘူးရှင်ရပြီပေါ့နော်ကဲပြီးသွားရင်ဒုတိယမိကွန်နံပါတ်56ကိုကြက်ချစ်လေးခတ်ပါကြည့်စရာမလိုတော့ပါဠိနည်းတွေနဲ့သွားထားမှာမိကွန်နံပါတ်59ဖတ်ပါမယ်ကရုဏာဆိုတာဆင်းရဲဒုက္ခပယ်ဖြောက်လူတွေအေကံမဟုတ်ဘူးတဲ့အနေကံဖြစ်နေရဲ့ဒါနဲ့တဲ့ကရုဏာစိတ်တသိသိအမြဲမဟုတ်ဘူးလေယံခါလေဟုတ်တယ်လားဒါကြောင့်အေကံဆိုတာအမြဲအနေကံဆိုတာယံခါပဲလေအမြဲမဟုတ်ယံခါဖြစ်နေပါရဲ့နဲ့တဲ့ဘာကြောင့်ဒါကိုဆင်းရဲတွေကိုပယ်ဖြောက်လူတွေလက္ခဏာရှိတယ်လို့ဆိုတယ်တကယ်ဖတ်ပါအောင်လိုင်းတားလိုက်အောင်သူတပါးတို့ဤဆင်းရဲဒုက္ခကိုပယ်ဖြောက်ချင်းဆိုတဲ့အနေနဲ့သာတတဝရရဲ့တန်တန်မှာဖြစ်ပါတယ်ပယ်ဖြောက်နိုင်တာလည်းရှိမှာပေါ့မပယ်ဖြောက်နိုင်တာရောမရှိဘူးလားတပိတ္တတာကမ္မတကဆိုတဲ့အတိုင်းသူ့ရဲ့ကံတရားတွေကကံတရားတွေကြောင့်သူတို့ဆင်းရဲဒုက္ခရောက်ရတဲ့အခါမှာပယ်ဖြောက်ပေးနိုင်တာလည်းရှိခြင်းရှိမယ်ပယ်ဖြောက်မပေးနိုင်တော့အောင်ဆင်းရဲဒုက္ခကြီးတာရောမရှိဘူးလားတို့တော့ပယ်ဖြောက်နိုင်သည်ဖြစ်စေမပယ်ဖြောက်နိုင်သည်အဓိကမဟုတ်ပါဘူးတဲ့သူ့ရဲ့စိတ်စေတနာကိုကပယ်ဖြောက်ပေးလို့ခြင်းဆိုတဲ့အချင်းရာတော့ရှိနေတာအဲ့ဒါပါပဲတဲ့နားလည်ပြီနော်အဲ့ဒါကြောင့် main လေးကိုတတိထားရမယ်။ဒါကြောင့်မြတ်စွာဘုရားဒီတတဝါအလုံးပေါ်မှာကြီးစွာသောမဟာကရုဏာမထားဘူးလား။ထားတဲ့အတွက်အရှင်ဒေဝဒတ်ကိုပါလဲတနာတာပဲ။ဒါပေမဲ့သူ့ရဲ့လုံလုံထက်ထက်ထက်ပြီးကျွလွန်ထားတဲ့ဒုစရိုက်တွေကြောင့်ဖြစ်လာမှသည်တဖြည်းဖြည်းချင်းအချိန်ကဆိုးဆိုးလာတယ်ဟုတ်လား။တားလို့လည်းမရဆုံးမလို့လည်းမရဘူးနောက်ဆုံးဖျားကိုလည်းသွေးစိမ့်တဲအောင်လုပ်တယ်တကယ်တော့သွေးစိမ့်တဲအောင်ဆိုတာဖျားရဲ့ကံကြောင့်သာသွေးစိမ့်တဲရတာသူ့ရဲ့စေတနာတတ်ချင်တာလေဟုတ်တယ်လားခေစကုတ်တောင်ကနေကြောင်ပေါင်းဆင်ပြီးတတ်တယ်ဆိုရရတတ်ချင်တာမဟုတ်ဘူးလားဒါပေမဲ့ဖျားတို့မိသည်နော်သူတစ်ပါးတို့ရဲ့လက်ချက်နဲ့ဘရောမှာတေယုထုံးဆံမရှိဘုဒ္ဓနဲ့ဇီဝိတ္တနတ်တကကေနာစီဆိုတဲ့အတိုင်းဖျားတို့ရဲ့အသက်ဒီသူတစ်ပါးရဲ့ပယောဂနဲ့တေယုထုံးဆံမရှိလို့ဒါဒါပေမဲ့ဖျားရှင်မှာလေအဲ့ဒီလိုအလောင်းတော်ဘဝတုန်းကသူများကိုလှုပ်ထားမှုတဲ့ကံပါထားတဲ့အတွက်ဖခင်ရဲ့ကံကြောင့်ရောလှုပ်ခဲ့မှုတဲ့အတိတ်ဘဝအလောင်းတော်ဘဝတုန်းကကံရောနှစ်ကံပေါင်းလိုက်တော့ပေအောင်တော့လှုပ်လိုက်ပြီမယ်မသေးရဘဲနဲ့သွေးစေးသွင်းစေးတည်သွားတယ်သွေးချေဥသွားတယ်အနာကြီးအထဲထဲမှာပုတ်တောင်ပုတ်လာတယ်ဟုတ်တယ်လားနောက်ဆုံးအရှင်စီဝကကနေပြီးတော့ဓာတ်နဲ့ခွဲပြီးသွေးတွေဖောက်ထုတ်ပစ်လိုက်ရတယ်ဟုတ်တယ်နော်ဒါထားအဲ့ဒီလောက်ထိလွန်ကျွယုံနေမကဘဲနဲ့နောက်ဆုံးသူသည်တန်ဃာကိုလည်းတင်းခွဲတဲ့အဆင့်တွေရောဖြစ်လာလားမဖြစ်လာဘူးတန်ဃာဗေဒကံကြီးပါကျူးလွန်တဲ့အခါတနာတော်လေမြတ်စွာဘုရားသည်အဲ့ဒီရဲ့ဒုက္ခကိုပယ်ဖြောက်ပေးလို့တော်လေပယ်ဖြောက်နိုင်ရဲ့လားရှင်ဒီဝရကြီးနောင်တရသွားတယ်သူသည်ဖျားရှင်ပေါ်မှာဖျားရှင်ရဲ့သူ့ပေါ်မှာတီးခံခဲ့တာကောင်းကင်တွေကိုအာယုံပြုပြီးကတော့တောင်းမှန်ခြင်းနဲ့အတွက်လာနေတော့မြတ်စွာဘုရားတရားနဲ့တည်တယ်
เทวราชีรองเอาลาพยาวลาบิโรกระทบุลาบิเมตุกันงาพยาวต้องมันบุเรียวนะขึ้นมาบิโรเข้าใจละพยาวสิตัวต้องมันเนี่ยตัวต้องมันตัวเรียกเฉยมาตัวตุ้ยเรียกเลยอันนี้ขณะกูว่าเลยมาตั้งเส้นเนาะเอายีกันนาลียาวเดียกเฉยมาตู้จะไปดิตู้น้าเอาปองเดินดิเดตู้จะไปดิอะไรบัวละนี่ตะลุงยองสาวเนี่ยอะไรเฉยนะขณะลีเอายีกันลีน้ามาขณะท้าไล่งาเนี่ยกูเล่ตู้เต็มเมลุตะลุงบัวนี่บิโรเงี้ยจีบอ่ะชิดเอาเส้นเลยมาเว้ยแต่เพียบเจี๊ยบเงี้ยมีอยู่ไม่ตัวเอาละเงี้ยมีตัวได้เฉยมันตุ่นเอาส่งตุ่นเต้ามันตัวเลยพี่อ่ะเต้ามันตัวไปไหมกูดีเลยเอามาเต้ามันไหนมันมีรอเว้ยเต้ามันอะไรอะไรกันช่างเลยตุ่ดีเอาวิซิ่งไงเย่มาที่กบ่ายเจี๊ยสีตัวเองเอามาน้องกบ่ายเจี๊ยเด็ดที่เบี้ยงขันยามอายุเกิดกาลบัดลงเนาะที่กบ่ายจะคุ้มลงเจี๊ยสีตัวเลยที่ขันยามปีเนาะอะไรกันนี่ลุดตัวเองเนาะอะไรก็เต้ามันเนี่ยกันช่างน้าวจะใช่มาเป็นสิ่งกับโบราณพี่มาเจ็บบ่ท่าสุยแต่ถ้าว่าเรื่องพี่มามีเรื่องกันดีพยานเช่นลูกบอกกูมีว่าเปรียบเท่าลูดอสิ่งนั้นสิ่งเดียวเลยเปรียบเท่าลูกไม่ยากถ้ามาไม่สุดถ้าจังกรุณาเย่ตบ่าวว่ากันเปรียบเท่าปีจีนทำไมเปรียบเท่าปีไหนดีพี่สิมาปีไหนดีพี่สิปีไหนปีไหนเนาะกังสุบมาปีไหนเท่ามาตู้รู้บ่มามองตัวอะไรไม่สิเว้ยเนี่ยข้ามมาบ่เดินออกข้ามมาต้องท่าเราที่เรามาลาเบเน่แต่น่าเรตบ่เสียมาที่ตบ่สูงเลยจะมารู้ว่ากรุณาไม่เสียผู้ที่แบบเปลี่ยนเลยเข้าใจละข้ามอะไรเนี่ยดีเลยเออไอ้ห่าก้าโดนทับเสียตัวไปจะพูดกลางละไม่กลางละเออไอ้เราสูงเลยจะมาไม่สวยแต่จะมารู้เรื่อยๆปุ๊ดูสิเนี่ยพี่เด็กด้วยก้าวเนี่ยกูดูตบ่เนี่ยไม่ก้าวเนี่ยตบ่สูงไม่ก้าวหน้าลุยเลยไอ้ไม่ก้าวหน้าหนูเลยไม่เทมกันเลยกายเนี่ยกูเลยไม่ทิ้งเนี่ยลมีเปลี่ยวมีเย่มีจ่าเลยเข้าใจละเข้าใจละไอ้ตีเรามากองตีเลยลูกเห็นตีมาเอเลยรู้สึกละแต่ว่ามาเลยตู้เล่าจ่าเลยอะตู้อับไปตู้บอกมาทุกข์ยากถ้ารู้ตั้งนานยังไม่อับไปสิละไม่สิเอร่าเจ้าจะมารู้เยกรุณาตีโทษาเนี่ยด้วยบีรู้กรุณาโทษาลูกเปลี่ยวไปไหมแต่แกนั้นโทษาเนี่ยเบ็ดด้วยไม่เลยกรุณาก็เดซี่โทษาก็เดซี่มาเบียอาจีเลยเอออัปปมานะอัปปมิญญาก็โทษาผิดนี่ဟုတ်ล่ะโทษาติอัปปมานะต้ายตาไม่ရှိဘူးอัปปมิญญาอกုံเปลี่ยนเลยกรุณาတော့อัปปมานะอัปปมิญญาผิดอ่ะมั้ยกรุณาก็ไม่ผิดเพ้เนโทษาฤาอัปปมานะอปริมาณอมลิจิจิเจเจပြောလို့ရလားမရလဲโทษาမြာကျမတို့ဇံရမယ်ဆိုရင်โทษาติသာဇံရမယ်ဆိုရင်တော့ကျမတို့တွေဇံရပုဂ္ဂိုလ်ကြီးတွေဖြစ်နေမှာဒေါသနဲ့သာစွဲရဒုသာရရအဘိညာဉ်လဲရမလားမရဘူးလားရမှာအခုတော်သေးတယ်เนาะဓမ္မတဘာဝမှာအကုသိုလ်စေတသိက်တွေသည်เนาะအပ္ပနာဇံတို့အကုသိုလ်စေတသိက်မှာအပ္ပနာဇံတို့အဘိညာဉ်တို့မဖြစ်တာကံကာဖြစ်များဖြစ်လို့ကတော့ကဘာကြီးတစ်ခုလုံးမျက်လုံးလေးနဲ့ဖွင့်မကြည့်စရာမလိုမျက်စိမိတ်ပြီးအာယုံပြုတ်လိုက်တာနဲ့ပျက်စီးသွားလို့ရောမရဘူးလားမျက်စိဖွင့်ကြည့်လိုက်ရင်တော့သွားပြီပဲနကားများကြတော့မျက်ဆောင်လေးထိုးလိုက်တာ ਨੇ ပြကြသွားတယ်ဘလောက်ထိအာကြည့်တယ်လေလို့ဒါကြောင့်မြတ်စွာဘုရားအလောင်းတော်နကားမင်းဘဝရောက်ပြီးတော့လူပြေမှာပါရမီလာဖြည့်တယ်ဥပုပ်တိလာစောင့်တဲ့အချိန်မှာအရှင်ဒေဝရအလောင်းပုံနာအလဲမဲပုံနာအမျိုးစုံနှိမ့်ဆက်တာနော်အဲ့ဒီအချိန်မှာမြတ်စွာဘုရားအလောင်းတော်ဒီမျက်လုံးတော်ဖွင့်မကြည့်ဘူးဥပုပ်တိလာပြက်မှာဆိုးတဲ့တည်းမျက်စိဖွင့်ကြည့်လို့မျက်စိလေးတစ်ချက်စောင်းပြီးလို့မျက်ဆောင်ထိုးသလိုလေးဖြစ်သွားရင်ပြကြသွားမှဆိုမျက်စိကိုဇုံမဲ့ပြီးတော့သီးခံရှာတယ်။နော်အဲ့ဒါဒီအကြောင်းဒီဝိသုဒ္ဓိမေချာရင်သင်ရအောင်မှာဓမ္မမိတ်ဆွေတို့ပြောပြနေသင်စရာတွေအများကြီးနော်အဲ့ဒါကြရင်ကြီးညိုစရာတွေဘလောက်ကောင်းမဲ့ဆိုအဲ့ဒါကိုကြည့်ကျေးဇူးတော်ရှင်တောင်မြို့မာကန်နိုင်ရောဆရာတော်ဘုရားကြီးရဲ့အမြင်ပြောဖုန်ကြီးရလေးတဲ့ဖုန်ကြီးတို့မျက်စွာဖျားအောင်လေးတဲ့ဖျားဖြစ်မှကြီးညိုတာမဟုတ်ဘူးတဲ့အလောင်းတော်ဘဝတည်းကကြီးညိုတယ်ဆိုတာလေအရင်တော့နားမလဲခုအဲ့လိုဖတ်ကြည့်ဟောကျမတို့ရဲ့မျက်စွာဖျားအလောင်းတော်ကကြီးညိုစရာကြီးနော်အာယတရိစ္ဆန်ဘဝရောက်လေကြီးညိုစရာကြီးမျက်စွာဖျားအလောင်းတော်အာယတရိစ္ဆန်နဲ့ကျမတို့လိုမနှုတ်တာနဲ့သွားရှင်ကြည့်ရှင်လို့ကိုမင်ရတာဟုတ်တယ်လားဒါကြောင့်မျက်စွာဖျားအလောင်းတော်မြောင်မင်းခေါင်းကိုပုံနာခဲနဲ့ထုတ်ရင်ကျမတို့ကပြန်ကြိုက်ပြီးသားဟုတ်တယ်လားเนาะကျမတို့လာပြီးတော့ငကားဘဝများလာလို့ငကားတို့ရဲ့မျက်စောင်းအเจ้าမရွေးဘူးဆိုပြီးတော့သွားမှာပဲဘယ်လွယ်ပါမလဲတကယ်ကျမတို့စိတ်တက်ကတော့တော့ကိုလိုလားမလိုဘူးလား
Dure, Piama, Lura, Lumanti, Tote Chenlanza, Yala Miaula, Tajagu Piama, Karuna, Rudi, Abamana, Abamina, Piama, Javarua, Doda Bego, Abamana, Abamina, Tore, Karuna, the Anigan de Apsitole, Sea Ducao, Ben I need to say, my Ben I is a galone, this is general. To the barrier, sing a docago, bear piao jinu do, a chin, a pin, a piba, eight a town, a yeji's only. Biroma semi, to chin yane, gin yue, mapiba, setava, to chin yane, gin biro, broma, mapide, toja, garunago, garunago, bali, samoja, miule, tibago, yame, toja, garunago, to the barro. Para doka, but na yena gamadas of Yiroli, Bayam, Sammy Wima. Herbalo Yemen, do the bado e, sing a doka go, beb yaw lo jin, lekana, she di, who so jin pibadi. Hola, the mamo ye, beb yaw lo do, do e, a pit who do, lekana, she badi, nien lalo, bay a loele. Ebo ching a loele, so chin neve doara, bo, de gero, lo do e, a pisra, bo gauna, mogula, da benjamaru sajeta, jaro, loera vegemeli. How we know that so in Turabaru is in a doka go, Pepia, Lujin, Lekana, she the who, so ya jim, Pipadi, Bian Yetamino, gay, Migon number, Nazi, she, Jamaru, the answer of Yaria, Migon, it told up, oh, Mimi, Nick, Jinny, Kimmy, Chichuan, we do the Udea, Doka, Yau, the Najin, the Karuna, sit home, my host, sit down, Toba, so Jamaru, Adam, you take the Nara, you know. How did I get so well? Togedo, the na, to the na, Jim, you, ma, line, da, da, zo, so ye, jang, jamu, who do, toka, ko, dominata, wait, and na, da, pitching, jang, da, I see, da, but sepame, karuna, a sit, maho, badel, means, ounce, karuna, a do, da, pipa, di, let them win, pay, like, ba. Told the Nazi and let them win salad. Hola, she, Beroma sent me. Karuna, a sickle year on me, let them win bien point. Yan do may swim, maqueja be. Sarah, ya, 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 Saronga, Nia, the Sidolu, Yetalu, Drilla. Hola, Nia, the Sidolu, Bure, Drilla, Sierra, Nina, Yvetinima, Solo, Nia, the Gomia Mama, Nilayara, Pisse, Nina Sura, Niamma, Niluyara, Lee. Niamma, Mia, Vene, Benia Maro, Baptista de Lu, Chaya, the Pisse, that out, Sierra Blue Yale, Nin die, Chia die, Sagalongi, Pian Yetari, Naliba, you know, the Najina say. Chimu, Yogo da, Alone, Karuna, Siu, Soya, Tasuin, the Mamma, Shira, Lindama, Yandu, Mesui, Makweja, Be, Toki, that the Wa, Mandam Yago, meaning Jalimata, Toki, that the Wa, Mandam Yako, the Najina, say, Chimu, go da, Balukole, Karuna, say, Eri Mama, Matala, Gondai, Yagama, Solo, meaning Jalino, Tesiama, Hobala, Kayabi. Karuna, a sip pinny, Karuna, Sura, Tobana say that they hold lying. Tobana say that they the best a machine. Tobana say Sura, Kama, Dovana, Nesselis, a magudo, we be Korea. Mehegos and say, Locodra, Mepo say the hola. Karuna say that they go Bioramo, Tobana say that they go Bionin, Tobana say that they Sura, Tobana say, Arimama, Karuna, Shin lying, Mahagudo, Korea, Mashime. Kama Mahagudu Vibe Kariyama Mahagudu Kariya Sachaupa Mehego Patamesan Duryasan Dadiyasan Sarotasan Hola Piesamesan Mishimu Bi Lokodara Mepo Mishim Sinsaniya Karuna Sa Tobana Tobana Se Dadesura Tobana Se Nasa Koko Zeti Ari Mama Karuna Pikaima Shinadi Kama Tobana Nasan Lirega Mahagudu Kariya Sacha Mehego Se Nasa Konega Badu dasa, sennit, sennit. Hola, mego patemesan dozo, sennit, sennit ge, gunaga, sechao ge, bang lai do, nesesi, meshin naina, maha wibet. Bi, mehego bien semesan, sangaso, ruba bien semesan to, aruba bien semesan, sennit soro. Karuna gemetan di, ruba se tega, be yari.
Rupa bin semasa maya dulu, arupa sila maya dulu. Karuna mudita buai mepule maya bu. Karuna mudita buai sano yare, sama beti le. Betul macam mati, sedoga san tayar, sedoga san liba saja ni penting. Nalai bin, kasoi karuna asis soda ti, cipi he soi. Puruze ne deka masoi mahagudu tabo. Payayan hana soi mahagariya tabo. Bi zan ne ne le tamari tudangyi badu da sa ti pide dreja. Karuna asiti agudu mapabu. Karuna asiti pichema agudu se mapare etre. Tokari bari pichendi karuna asit maho gautinira. Ta soi yandu meisui masoebe. Tokita Tadawa Manda Miyako Nyintang Jarang Tanachina Pshimukuta Karuna Siu Khoa Bhati Karuna Asimma Soye Chaucha Muhuto Toka Toka Sura Tiyako Kao Yin Dhamanata Dhamanata Virena Bhanapa Dhamanata Virena Bhanapa Dhamanata Virena Di Dominata Widenas the Daba Bime, Widenan in it, Dabani in it, Tushi Nine Sega Dominata Widena the Pesay Mavishina. Dodamu say Beneba Naba Hotela Dominata Widena Pinni, Shin or Say the Dodamu say Nat, and now Dodamu say Naba, Jelly Nalong Mijitaula. Adang wedanan ini coba siapa sega nebasu siapa amnya si tadi ya soin, domena da wedanati neba tu ni nero coba siapa sega neba mana, anu tu papa wama, domena da wedanati beneba coba siapa aja si tadi ya suro cawsen neba do si nesino domena da wedanaba cawsen neba. Doka widana benepa, deba. Sinzai iya, agudala wibe, doka daha ko kaya winyin seima shine drejang, deba. Ubika widana, deba. Sinzai iya, yui ngase nga. Elu topo bawa ma, nalewi no, ela chao, keto babi. Da soye, karuna asim ma, soye jau jamu hudo, domenata, meya baso, dodomu seima da pshite, sinlam diw. Da soye, seme, miku nampa, ngase ku. Ela liya, jaya mari iwe no. อาเจ้ากูบอกยี่เนี่ยมาสักการณ์ไหนเด็กตัวก้าลุยยองสังดีหูโตสักการณ์ลงจะลงเสียที่เจ้าเบลบอกว่าเลยแค่พับเอา你上不去，后来去哪了？ Kone yini jwame ne du diyao dhokha yao de soin, dhkhe u ta na jena ito po pshipa re, sepa o ne. Ko chita ke ne du di dhokha yao de chay ma pshila ra di, karuna lu ma tini ra ba re, karuna se to, mo ba u re, ngā ta li, ngā ta mi li, hala, kodama me shui re, sa di pi pshin ne, pshila ra di, karuna lu tenpo ya si to le, karuna se mo ba u re, ba pshita re le. แต่เด็กวันไปเลยอยู่ไหมเฮ้ยล่ะแต่แกรอบชินีเลยตบดีจะมาตบว่าจีนเนี่ยจีนกางดูลุลุลีชินีได้แต่ตอนนั้นเลยได้ตอนนั้นเลยได้เบี้ยวไปไหมแต่แกรออะไรดีตัวก้าสุดเลยทอมันน่าตัดชินีได้บ้าเลยยาวไปเนาะเสียจีเมย์ทอดูพี่ชิงกูตอนนั้นบ้าชินตัวก้าลุยองสองเลยสูบีรอเบี้ยวสุดตัวนึงนะบ้าแต่แกสิการอตัวก้าก้า กรุณาอย่างสาวนี่ราบาร์เลยเอ้าปูเก้ามาเลยตัวก้ากรุณาอย่างสาวน่ะปูเก้ามาเลยลุยอย่างสาวเนี่ยสุโรเนี่ยตัวก้าอยากไปลุยพี่ตัวเดลลุลุแต่จะขาดเลยจ้ะเดินสานลงด้วยที่แบบเบี้ยวเฉดด้วยเลยเขาบีโน่ตัวก้าก็กรุณาอย่างสาวเด็บบาร์เลยตรีท้าบาร์เลยเขาบีโน่แต่นางก็มิตรอย่างสาวเด็ดตรีท้าเนาะไอ้ตาก็มุดีตาอย่างมาสาวเนาะ ไอ้ตาเนี่ยมุดีตาสั่งจิ้มเป็นน้องตัวบ่าวไหมน้องมิตรตาแต่นาก็นิ่งงาแต่มิตรสีดาเปลือยจีจีเบียวเป็นเมมิตรตาเด็กเกศีที่ลูกตัวบ่าวมาลองมีไปดูเอ็นเชียในเอ็นเบียมาทวายะ
တွေ့ပါလိမလာတော့ဟုတ်တယ်နော်မေတ္တာတကယ်ရှိရင်သူချမ်းသာဖို့ပဲသွားတကယ်တော့ဘာဖြစ်နေတဏှာဖြစ်နေကိုကိုကိုချစ်တာကိုမင်းကိုမြင်ရတာငါသိစိတ်ချမ်းသာတာပဲဆိုပါစို့နင့်ကိုမြင်ရတာသိကိုစိတ်ချမ်းသာတာပဲဆိုတာဘာကိုပြောတာသူသူမြင်နေရတာစိတ်ချမ်းသာတယ်မင်းလှလှပပတဏခါလေးလိမ့်ချမ်းမှာကွယ်အဲ့လိုမြင်ငါသိစိတ်ချမ်းပန်းလေးပန်လိုက်လဲငါသိစိတ်ချမ်းသာပဲသဘင်ဆုပ်ပွားဆိုရင်နော်ဟောသဘောပြပြတာအဲ့ဒါဒီမေတ္တာလားချစ်တာလားချစ်တာချစ်တာဒီမှာပဲအဲ့ဒါတဏှာပဲတဏှာဒီလှပတင့်တယ်တာမှန်သမျှကိုကြိုက်လားမကြိုက်ကြိုက်တဲ့တကြောင်တယောက်နဲ့တယောက်ချစ်တယ်ဆိုတာရွေးလိုက်တဲ့အချိန်မှာလှပတင့်တယ်တာရွေးတာလေအစတည်းကဟုတ်တယ်လားရုပ်ဆိုးဆိုးကြီးပဲချစ်မလဲတပတ်မိတ်ဆွေမြေလှပတင်တဲ့ဓာကြီးချေးချေးနဲ့ပဲနောက်ဆုံးကြမလှလဲကြအောင်ပြစ်ခဲ့တာဒါပဲပေါ့နော်ဒါကြောင့်အပေါ်ရန်အရေပြားတစ်ထောက်ကိုချစ်တော်သူများသည်အပေါ်ရန်အရေပြားတစ်ထောက်ကလေးပြက်ယွင်းသွားတာနဲ့ပြစ်ခဲ့တယ်ဆိုတာဒါပဲတပတ်မိတ်ဆွေယာဒူးတွေပြေစုံတာကိုကြိုက်တဲ့သူကယာဒူးမရှိရင်ချစ်တော်ဥစ္စာဒနာပေါ်တာကိုသဘောကျပြီးယူခဲ့တဲ့သူကမရှိရင်ဆိုတာဒါပဲအဲ့ဒါအတိမေတ္တာမဟုတ်မေတ္တာကလှသည်ဖြစ်စေမလှသည်ဖြစ်စေဟုတ်တယ်လားဝါဒီဖြစ်စေပိန်ဒီဖြစ်စေဟုတ်တယ်လားအဲဘာပေါ်မှာဖြစ်စေသူ့ပေါ်မှာအကျိုးလိုလိုက်သူကသူဝါလက်စနဲ့လဲဝါပဲစေနင်ဝါရငါမကြိုက်ဘူးနော်ဝေရှော့ဝေရှော့ဆိုအဲ့ဒါချစ်တာသဘောပေါက်တယ်အကြမ်းမစေခြင်းလို့ပိန်စေခြင်းတာတော့တမျိုးဝေရှော့စေခြင်းတာတမျိုးမတူဘူးနော်တချို့ကအဲ့လိုမျိုးပြောတာတချို့ကလဲဝါလာလေးပဲကြိုက်တဲ့အတွက်ကြောင့်သူမကြိုက်တဲ့စီဥထောပတ်တွေတအားကျွေးနေတာလေအဲ့ဒါတဏပဲဒါကြောင့်တဏသည်မေတ္တာယောင်ဆောင်သည်သောကသည်ကရုဏာယောင်ဆောင်သည်မှတ်ထားဖို့ပါနားလည်ဖို့เนาะကဲတော်ပြီမိခွန်းနံပါတ်60အတ္တကတီဝိတိကကြောတဲ့အစာရေဒါဝိသုဒ္ဓိမဲ့မှာအများဆုံးမေးတဲ့အပိုင်းကရုဏာဤအနီးကပ်ဆုံးယန္တူရဲ့ကရုဏာဤအဝေးယန္တူတဲ့ကဲကရုဏာဤအနီးကပ်ယန္တူမှာဂေဟတိတဒေါမနတဝေဒနာဂေဟတိတဆိုတာကိုယ့်ရဲ့ဟလာရင်းနေကျွမ်းဝင်တဲ့ဒုတိကိုယ့်ရဲ့မိသားစုတိကိုစင်းရဲရင်ဒုက္ခရောက်ရင်စိတ်မချမ်းသာတာကိုဂေဟတိတဒေါမနတလို့ကုန်းတယ်သုံးတယ်ဟုတ်ပြီနော်တခါအဝေးရန်သူကတော့နှင်းစေခြင်းနဲ့ဝိဟေတတဲ့ဝိဟေတလို့လည်းသုံးတယ်ဝိဟိန်တလို့လည်းသုံးတယ်ဟုတ်တယ်လားဒါကတော့ဓမ္မမိတ်ဆွေတို့ဒါမေးတော့မေးခဲ့ပါတယ်ဆရာတော်ကရှိသမျှထည့်ထားတဲ့သဘောတကိအဓိကဒီစကလုံးနဲ့ဒီဝိသုဒ္ဓိမင်းနဲ့ဆိုင်ပါတယ်ဓမ္မမိတ်ဆွေများဘုဒ္ဓတအနေနဲ့မှတ်ပါဒါပါပဲအထူးကျက်စရာမရှိမေခွန်းနံပါတ်61သို့တော်စကားပြန်ပြောမယ်အထူးကျက်စရာမရှိတီကမှမရှိဝိသုဒ္ဓိမင်းကြိုင်ရှိမရှိတာနဲ့ရှိတာကိုတွဲဆက်ခေါ်ဆော်ထားတဲ့အတွက်အဝိဇ္ဇာမာနစာရတယ်ဝိဇ္ဇာမာနပညာဟုတ်တယ်နော်သဘောတီဃာကျော် level မှာဒါအရေးမကြီးသေးဘူးဝိသုဒ္ဓိမဲ့ကြာရင်ကြီးလိမ့်မယ်နော်အဲ့တော့ဆရာမရေဝိသုဒ္ဓိမဲ့ကဘယ်နှစ်ရောက်မလဲမသိဘူးကျွန်မအသက်တောင်မှတော်တော်ကြီးနေပြီကျွန်တော်တို့အသက်တောင်တော်တော်ကြီးဟိုကြမကြက်နိုင်ပါဆိုလို့ဆိုခုတည်းကကြက်ထားဟုတ်တယ်လေဆံမောမှာတော့ဒါမမေးပါဘူးသဘောပြတယ်ဟုတ်တယ်မလားအမြဲတမ်းယုံနယ်ဓမ္မသင်္ခါရအစိုးမရောက်တိဃာကျော်ဘာဘယ်နှစ်နှစ်နေမှာလဲမသိဘူးတိဃာကျော်ဘာအကြာကြီးနေဝိသုဒ္ဓိမဲ့ရောက်ဖို့လိုသေးတယ်မဟုတ်ဘူးလားအဲ့ဒီအချိန်ကျတော့မှတ်ညံမကောင်းအသက်ကအကြီးနေရင်ခုတည်းကကြက်ထားတာလေဟိုကြက်ရအစလေးပြန်ဖို့နှွေးယုံမဲဆိုတက်တာတာပေါ့ကိုယ့်ဟာကိုယ်ချိန်ငါတို့ခုမကြက်ဘူးဟိုကြက်ရင်တော့ရနိုင်သေးတဲ့အသက်အရွယ်လားအခြေအနေလားဆိုရင်မကြက်နဲ့အထူးဖို့ခုအချိန်ကတော်တော်လေးတော့နောက်ကျနေပြီအခုတည်းကြက်ထားရင်ဆင်မကြက်လို့ရသေးတယ်နောက်တစ်နှစ်ဆိုရင်တော့မသူဆင်မပထမစင်မဲ့တင်တာကျမတို့လည်းပထမစင်မဲ့တက်ထားတာနောက်နှစ်ကဆင်မဒုတိယစင်တင်ကျမတို့ကလည်းဒုတိယစင်နောက်နှစ်ဆင်မတတိယစင်ဆိုကျမတို့ကလည်းတတိယစင်ဆိုတော့နောက်ထပ်နှစ်နှစ်ပြီးတော့မှနောက်နှစ်ဆင်မဝိသုရိမဲ့ပထမစင်ကျမတို့လည်းပထမဆင်မနောက်တော့လိုက်နေအသက်ကတော်တော်ကြီးမယ်ဟုတ်တယ်အဲ့ဒီအချိန်ကျကျမတို့ကကြက်အားမရှိတော့ဘူးဟလာဒါကြောင့်ခုတွေကကြက်အားရှိလို့ကြက်မယ်ဆိုကြက်ကိုချင်းနေကိုပြောပြီးပြီနော်သို့တော့ဒီမေကွန်းဒီတီကာကျော်နဲ့မဆိုင်သေးရှင်းနေနော်ရှင်းရလားရှင်းပြီးရောရှင်းစလို့ဒါဆိုရင်မေကွန်းနံပါတ်61မှာကရုဏာအစ်စ်နဲ့ကရုဏာအတုဒါတော့ရေးကြည့်လိုက်မယ်စတားကရုဏာအစ်စ်မှာသူတစ်ပါးကိုတနာတော်လဲဖြည့်၍အဲကရုဏာအစိတ်ကတနာတယ်မရရင်စိတ်မညစ်နေဘူးတဲ့ဟုတ်ပြီနော်က
จมารุก็กูเชยกรุณาอตุกะบาเรเลยโอ้โหฮัลโหลตะนาพี่รอไม่ใหญ่นี่งาเล่ไล่พี่รอเนเน่เว้ยเตยจินาเว้ยบาเว้ยสุยเนาะกรุณาสิมุงาเล่พี่เนาะเออไปไล่ไปไล่ไปไล่ดอโอเคบดุเล่ลาพี่เลยมุฑิตาแกผัดเมนมุฑิตาหูติอเบนีလူရင်းပြောရင်ကရုဏာမုဒိတာရဲ့အတိတ်ပဲမုဒိတာ၏လက္ခဏာကဲဖတ်မယ်မုဒိတာဟူသည်မုဒိတာနှင့်ပြည့်စုံသောပုဂ္ဂိုလ်တို့၏တနည်အဓိကကမြင်ရမှာဤနှစ်ဤနဲ့ဆက်ထားတွေ့လားဒါဆိုရင်အဓိကဝမ်းမြောက်ကြမင်းကဝမ်းမြောက်ကြအဲ့ဒီနှစ်နည်းစလုံးနဲ့ဆက်ရင်မုဒိတာနဲ့ပြည့်စုံသောပုဂ္ဂိုလ်တို့ဤဝမ်းမြောက်ကြောင်းဖြစ်သောကြောင့်မုဒိတာနောက်တနည်းတန်ပယုတ်တရားတို့ဤဝမ်းမြောက်ကြောင်းဖြစ်သောကြောင့်မုဒိတာမိပါသည်ပြန်ပေါ်မယ်နံပါတ်1ကနှစ်ကြောင်းဖတ်မယ်နံပါတ်2အဲ့ဒီမှာဘုံ sentence ကဝမ်းမြောက်ကြောင်းဖြစ်တော့ကြောင်းမုဒိတာအဲ့ဒါကိုနှစ်ခုနဲ့ဆက်လိုက်တော့နှစ်ခါမပြောခြင်းတော့နှစ်ကြောင်းမပြောခြင်းတော့ one sentence ဆိုတနည်းနဲ့ပြောလိုက်တာဟုတ်လားဒါမှမဟုတ်ရင်သို့မဟုတ်နဲ့ပြောလို့ရတယ်ဒါမှမဟုတ် wah လို့ပြောလို့ရတယ်ရပြီနော်အဲ့တော့ဘောင်းပြောချဆိုမုဒိတာနဲ့ပြည့်စုံသောပုဂ္ဂိုလ်တို့ဤမုဒိတာဤလက္ခဏာမုဒိတာသည်သူတပါးတို့ဤပါဠိလေးကိုနည်းနည်းချောင်းကြည့်မယ်သူတပါးတို့ဤဆိုရင်ဘာဖြစ်မလဲစီစဉ်ချမ်းသာဆိုရင်ဘာဖြစ်မလဲတံပတိဝမ်းမြောက်ဝမ်းသာဖြစ်တာသည်အနုမောဒနာဟောကျွန်တော်တို့ကြားပူးထားတာလေးတွေအဲ့လိုကြည့်တယ်ဩဒါဆိုလိုပါလားသူတပါးတို့ဤပရစီစိန်ချမ်းသာကိုဆိုပြည့်စုံတာကိုပြောတာပေါ့တံပတ်တိဝမ်းမြောက်တယ်တဲ့အဲတော့မုဒိတာရဲ့စန့်ကျင်ပဲကြတော့သူတပါးတို့ရဲ့စီစိန်ချမ်းသာကိုမနာလိုခြင်းညူဆူခြင်းလက္ခဏာဒါကြောင့်မုဒိတာရဲ့စန့်ကျင်ဘက်ကဧတာကိုတဲ့သာလင်မုဒိတာဝင်မဝင်အိတ်သားရိုင်တတ်တယ်ရိုင်မဲ့အစမုဒိတာပွားစိတ်ထားပြုပြင်ပြောင်းမမယ်ဆိုကိုယ့်တဲ့ตาရင်မုဒိတာဝင်သင့်တော်လဲမဝင်နိုင်ရင်အိတ်သားဘက်ကိုရိုင်သွားရင်အိတ်သားရဲ့လက္ခဏာကသူတစ်ပါးတို့ရဲ့စီစိန်ချမ်းသာကိုမနာလိုခြင်းညူဆူခြင်းလက္ခဏာရှိတယ်နားလည်ပါလားရှင်ရပြီအောက်ကိုဆင်းမယ်မိခွန်းနံပါတ်63ဝမ်းမြောက်တတ်တော်တရားဝမ်းမြောက်ကြောင်းတရားတဲ့တော့အဲ့လိုမျိုးကြောင်မဖြစ်တတ်တော့ဘူးเนาะဒါဆိုရင်ဒီနေရာမှာမေကွန်းမှာ62ကိုပြန်ကြည့်အောင်မုဒိတာနဲ့ပြည့်စုံသောပုဂ္ဂိုလ်တို့ဤဝမ်းမြောက်ကြောင်းဖြစ်သောကြောင့်လည်းမုဒိတာဟုတ်လားတန်ပယုတ်တရားတို့ဤဝမ်းမြောက်ကြောင်းဖြစ်သောကြောင့်လည်းမုဒိတာဆိုတဲ့အတွက်မေကွန်းနံပါတ်63ကိုအဲ့ဒီကနေသွားမှာဝမ်းမြောက်တက်တဲ့တရားရဲ့ဝမ်းမြောက်ကြောင်းတရားဝမ်းမြောက်တက်တယ်ဆိုတာကတန်ပယုတ်တရားဒီရဲ့ဝမ်းမြောက်ကြောင်းဖြစ်တယ်တဲ့ဟုတ်လားတန်ပယုတ်တရားတို့ရဲ့ဝမ်းမြောက်ကြောင်းဖြစ်တဲ့အတွက်ကြောင့်မုဒိတာမဟုတ်ဘူးလားနားထောင်နော်တန်ပယုတ်တရားတို့ဝမ်းမြောက်ကြောင်းဆိုတန်ပယုတ်တရားအရာဘာကိုကောက်ရမလဲစိတ်နဲ့စေတဲ့အဲ့ဒီစိတ်စေတဲ့သိတ်တွေကိုဝမ်းမြောက်ကြောင်းဖြစ်အောင်ဝမ်းမြောက်ကြောင်းဖြစ်တယ်ဆိုရဝမ်းမြောက်စေတဲ့အကြောင်းဖြစ်ဖို့လှုပ်ပေးတဲ့တရားမရှိဘူးလားအဲ့ဒါပါလဲဆိုရင်တန်ပြုတ်တရားတွေဝမ်းမြောက်အောင်လုပ်ပေးတဲ့တရားပါလဲမုဒိတာဟာမုဒိတာကလုပ်ပေးမှာမုဒိတာလုပ်ပေးလိုက်လို့မုဒိတာစေတသိက်ကြောင့်သူနဲ့ရှင်နဲ့စိတ်ကောသူနဲ့ရှင်နဲ့စေတသိက်တွေရောဒီဝမ်းမြောက်သွားမယ်ဟုတ်တယ်လားဒါဆိုရင်ဝမ်းမြောက်တတ်တဲ့တရားဒီရှင်ပဲစိတ်စေတသိက်ဝမ်းမြောက်ကြောင်းတရားဒီမုဒိတာနားလေအဲ့ဒါဒီစာကြောင်းကတော့ပြန်ကြက်မယ်အပေါ်စာကြောင်းပြန်ပြောရင်တန်ပယုတ်တရားတို့ဤမုဒိတာဖြစ်လာရင်ရှင်ဘက်စိတ်စေတသိက်တေကို
ဝမ်းမြောက်စေတတ်တယ်ဒါဆိုဝမ်းမြောက်တက်သွားတာကရှင်ဘဲဘသူနဲ့ရှင်နဲ့မူတီတာနဲ့ရှင်ဘဲစိတ်စတဲ့သိဝမ်းမြောက်ကြောင်းတရားကမူတီတာကဲဖတ်တော့ဝမ်းမြောက်တက်သောတရားမှာရှင်ဘဲတံပြုတ်တရားရဲ့အပေါ်မှာဘာနဲ့ရှင်ဘဲလို့ရေးမယ်မူတီတာနှင့်ဆိုတဲ့စကားလုံးထည့်လိုက်နော်မူတီတာနှင့်ရှင်ဘဲစိတ်စေတသိက်ဟုတ်လားမူတီတာနဲ့ရှင်ဘဲစိတ်စေတသိက်တို့သည်ဝမ်းမြောက်တက်တယ်အဲ့ဒီလိုဝမ်းမြောက်သွားအောင်လှုပ်ပေးတဲ့ဝမ်းမြောက်ကြောင်းတရားမှာမူတီတာခေါ်မောဒနာကရိယာတဲ့ဝမ်းမြောက်တာမောဒနာအနုမောဒနာဆိုတာကြတော့အဲ့ဒီဝမ်းမြောက်တာနဲ့ရှင်တာဝမ်းမြောက်ဝမ်းသာအနုမောဒနာပြုပါဆိုတာလေသဘောပေါက်တယ်နော်အဲအဲ့ဒါဆိုလိုတယ်ကဲတော်ပြီဒီဘက်ကူးမယ်မိခွန်းနံပါတ်64ဖတ်ပါဦးအဲ့ဒါတွေကစာမွေးမိခွန်းနေမှာပုစကဆရာတော်တွေကတီကာရှင်နဲ့ကိုကြည့်ပြီးထုတ်သွားရင်အဲ့ဒါတွေနဲ့ထုတ်သွားမှာလေဓမ္မမေးဆွေမြန်ဒါကြောင့်အခုကျမတို့အရင်တော့ဒီကမဆုနဲ့တင်တော့လေကျမတို့စာတင်တာအယမ်းမြန်တယ်ဒီအရာကဖတ်ယူရတာအခုကျမကဒီနှစ်ဒီကရှင်းနဲ့ကိုကင်တင်လိုက်တဲ့အခါညစ်ကြီးကိုအလျာကူးသလိုပဲဒါမဲ့ကျမတို့စာတင်ချိန်ကြာသွားပြီပဲဓမ္မမိတ်ဆွေတို့အဲ revision နေနဲ့ပါပြီးသားဖြစ်သွားပြီဒါကိုကင်ကျက်သွားရင်အကုန်ကိစ္စပြီးမလားမပြီးဘူးလားဒါလေးကျက်ပြီးမိကုံးဟောင်းလေးကင်လိုက်ရင်ပြီးပြီဓမ္မမိတ်ဆွေများဟုတ်ပြီနော်ကဲအဲ့ဒါကြောင့်ကျမကစာတင်ချိန်ကအေးဆေးပဲတင်နေတာrevision အထူးမရှိတော့ဟုတ်တယ်လေဒါလေးအဲ revision ဒါပဲမဟုတ်ဘူးလားဟုတ်ဒါပဲလေဟုတ်တယ်မှန်လားကိုယ့်ဟာကိုမေကွန်အောင်လေးနေနေကြည့်ရုံပဲကြံတော့မယ်ဒါကြီးကို revision ကသင်ရကြည့်ရဓမ္မမိတ်ဆွေများနော်ကဲသွားမယ်သူကဟာရင်နဲ့အကောင်လုံးကိုလေသူများနှာခေါင်းနဲ့ပဲအသက်ရှူခြင်းနေတာဟုတ်တယ်လားနော်ကိုယ့်နှာခေါင်းနဲ့ကိုယ်အသက်ရှူလေကဲသွားမယ်မေကွန်နံပါတ်64ဖတ်ပါဦးမောဒနာကရိယာဟူသည်ဘယ်နည်းဟာဘယ်နည်းမောဒနာကရိယာဆိုတာမုဒိတာလို့ပြောနေတာမုဒိမောမြောက်ကြောင်းမောဒနာကရိယာရဲ့အဓိပ္ပာယ်ကဘာလဲဝမ်းမြောက်ကြောင်းအပြုတ်မှုဝမ်းမြောက်ကြောင်းကရိယာဆိုတာပြုတ်လောက်တာမဟုတ်ဘူးလားဝမ်းမြောက်နေတဲ့အပြုတ်မှုလေးကိုပါဠိလိုအဲ့ဒီကရိယာဆိုတာ verb ကိုပြောနေတာဟုတ်လားအပြုတ်မှုအဲ့ဒီမောဒနာဆိုတဲ့ကြောင့်ဝမ်းမြောက်ကြောင့်အပြုတ်အဲ့ဒီမုဒိတာသည်ဝမ်းမြောက်ကြောင့်အပြုတ်မှုလေးဖြစ်လို့မုဒိတာကိုဘာလို့ခေါ်လဲမောဒနာကရိယာလို့ခေါ်တာနားလည်ရမလားဒါဆိုစက်မယ်မုဒိတာခေါ်မောဒနာကရိယာကညာမြင်းဆောင်လေးဖြစ်မုဒိတာဆိုတဲ့မောဒနာကရိယာကဝမ်းမြောက်ကြောင်းဖြစ်တဲ့မုဒိတာကရှင်ဘက်တံပယုတ်တရားစိတ်စေတသိက်တွေကိုကျေးဇူးပြုတတ်သောကြောင့်နဲ့ဆက်မယ်။ရှင်ဘက်တံပယုတ်တရားတို့ကိုသာဝမ်းမြောက်ခြင်းဟုဆိုသည်ဒီမဟုတ်ပါ။ငင်းဆောင်ချက်တာ question တစ်ခု။ဒါကုဏမေခွန်းနဲ့စိုက်နေ။ဆက်ပြီးတော့မုဒိတာရဲ့ definition မှာ62မှာပြန်ကြည့်ရင်မုဒိတာနဲ့ပြည့်စုံသောပုဂ္ဂိုလ်တို့ဤဝမ်းမြောက်ကြောင်းဖြစ်သောကြောင့်လဲမုဒိတာလို့မသုံးထားဘူးလား။အဓိကကပုံကိုလို့တင်စားလိုက်ပြီမြဲအဓိကပြောနေရှင်ဘက်တံပြုတ်တရားတွေရဝမ်းမြောက်တာအဲ့ဒီရှင်ဘက်တံပြုတ်တရားတွေစိတ်စေတသိက်တွေရှိနေတဲ့ပုံကိုကိုပဲပုံကိုလို့တင်စားတာဟုတ်လားမဟုတ်လားဒါကြောင့်အဲ့ဒါကိုမေးခွန်းလာလိုက်တော့အဘဲချောင်းနဲ့ပုံကိုကိုဝမ်းမြောက်တည်ဟုဆိုရပါသည်နည်းတဲ့ဖတ်လိုက်တော့ငင်းဆောင်လေးဖြတ်ဟုတ်လားမုဒိတာရဲ့အလုတ်ကရှင်ဘက်တံပြုတ်တရားတွေဝမ်းမြောက်အောင် तू ကယေရှုပြုလားမပြုလားယေရှုပြုတဲ့အခါတဲ့ငင်းဆောင်ဖြတ်လိုက်ရင်ရှင်ဘက်တံပြုတ်တရားတို့ဤဖြစ်ရာပုဂ္ဂိုလ်လို့ပြောလိုက်ရင်ပုဂ္ဂိုလ်တတဝါတရှိတတဝါတယောက်မှာပရမတ္ထတရားဘယ်နှပါးရှိတယ်လဲလို့ကျမတို့မေးတော့ကစိတ်စေတသိက်ရုပ်ရှိတယ်လို့ဖြေခဲ့ရတယ်ဟုတ်လားမုဒိတာဆိုတာစေတသိက်ဖြစ်တဲ့ကြောင့်စေတသိက်ဖြစ်လာရင်စိတ်နဲ့ကြံနဲ့တွဲဖက်စေတသိက်တွေမပါဘူးလားဒါကြောင့်ရုပ်အကြောင်းမပြောဘူးတဲ့ဒါကြောင့်ရှင်ဘက်တံပြုတ်တရားတို့ဖြစ်ရာညာလေးထိုးလိုက်ပုပ်ကိုကိုလဲဘာလုပ်ပြီးသားနဲ့တူသွားပြီလေတဲ့ဝမ်းမြောက်ဝမ်းသာဖြစ်ဖို့ရာယေရှုပြုရာရောက်တော့ကြောင့်ပုပ်ကို
နားလဲပါတယ်နော်ဓမ္မမိတ်ဆွေများမနာလိုတတ်တာဘယ်သဘောကမနာလိုတာလဲအိတ်တာကအိတ်တာကမနာလိုရင်အိတ်တာနဲ့တွဲပဲစိတ်စိတ်တိတ်တည်းလဲမနာလိုတာဖြစ်မလားမဖြစ်ဘူးလားဒါဆိုရင်မနာလိုချောင်းတရားကအိတ်တာမနာလိုတတ်တဲ့တရားကတံပယုတ်စိတ်စိတ်တိတ်တည်းအဲ့ဒီမနာလိုတဲ့တရားစိတ်စိတ်တိတ်တည်းဖြစ်ရာပုံကိုယ်ကိုပဲမနာလိုတတ်တဲ့ပုံကိုယ်လိုတင်စားသလိုပဲရှင်းလားယင်ရှင်းတယ်နော်ဒီသဘောပါပဲတနာကျင်နာတတ်တဲ့သဘောသည်တဏ္ဍဒုက္ခိတတ္တဝါတွေကိုတဏ္ဍကျင်နာတဲ့သဘောသည်အဲ့ဒီကရုဏာဖြစ်လာရင်ရှင်ဘက်စိတ်စတသိတရားလည်းတဏ္ဍစေတတ်သွားတဲ့အတွက်တဏ္ဍချောင်းတရားကကရုဏာတဏ္ဍတတ်တဲ့တရားကရှင်ဘက်အဲ့ဒီကရုဏာနဲ့ရှင်ဘက်စိတ်စတသိတဖြစ်ရာပုံကိုယ်ကိုပဲတဏ္ဍကျင်နာတတ်သူလို့ဆိုတာဒီသဘောပဲမဟုတ်လားရှင်းလားယခုဓမ္မမိတ်ဆွေတို့နားလည်နေလားနာလေနေတဲ့ပုံကွာနာလေတဲ့သူလို့တော့မယ်နာလေသွားတာတိနာလေတာဒီနာလေစေတတ်တဲ့ညံပါလာလို့အမှန်အမှန်အကောင်းဆိုအကြောင်းကျိုးနာလေတာပညာအဲ့ဒီပညာကပဲရှင်ဘက်စိတ်စတသိတွေကိုနာလေအောင်လှုပ်ပေးလားမလှုပ်ပေးဘူးလားအဲ့ဒီပညာရအောင်ဉာဏ်မမီဉာဏ်ချင်းဆက်ဆိုပြီးတော့ဓမ္မမှာရှိတဲ့ဉာဏ်နဲ့ဓမ္မမိတ်ဆွေတို့ရဲ့ဉာဏ်ကိုဆက်လိုက်တော့ဓမ္မမိတ်ဆွေတို့ဉာဏ်ကဒီအပိုင်းနေနဲ့ပတ်သက်နားလည်သွားလားမလည်သွားဘူးလားအဲ့ဒီနားလည်မှုတရားတွေရှိတဲ့ပုံကိုယ်ကိုနားလည်သူလို့တုံးဒါပဲဒါဆိုရင်ဓမ္မမိတ်ဆွေများပညာနဲ့ပရမတ်နားလည်သွားပြီပဲဒါပဲမဟုတ်ဘူးလားကဲဒါဆိုရင်ဆက်ပြီးတော့မိဂုနံပါတ်65သွားပြီနော်ဟုတ်လားအောက်ကမှတ်ချက်တွေပါတယ်မလိုတော့ဘူးနော်ကဲမိဂုနံပါတ်65ဖတ်ပါဦးမုဒိတာအစ်စ်ဖြစ်အောင်လုံနိုင်ရင်လည်းစစ်တယ်မုဒိတာအစ်စ်မဟုတ်တာလည်းရှိတယ်ကဲဖတ်မယ်ဒါလေးလိုင်းထားမှာပေါ့ကိုယ်နဲ့ချစ်တဲ့သူတွေကိုယ့်ရဲ့ဆွေမျိုးမိသည်သကားတွေကြီးပွားနေလို့ဝမ်းသာတဲ့ဝမ်းသာတာမျိုးကိုယ်သားလေးဆမ်မွေးအောင်သွားလို့ဝမ်းသာနေတာမျိုးဒီမုဒိတာအစ်စ်မဟုတ်နိုင်ဘူးတဲ့ဆက်မယ်မုဒိတာအတုဟူသည်အဘယ်နည်းလို့မင်းဒီအားနဲ့ဖြေရမှာတဏှာလောဘကိုတနည်းအားဖြင့်စာလို့ပြောရင်ချစ်ချင်းကိုအခြေခံပြီးတော့ဖြစ်လာတဲ့နှစ်သက်ဝမ်းမြောက်မှုပီတိသောမနတ္တကိုဘာလို့ထင်ပွေရာရှိတယ်လဲမုဒိတာလို့ထင်ပွေရာရှိတယ်အဲ့ဒါမုဒိတာအတုပါတဲ့နားလည်ပြီနော်အဲ့ဒါသတိထားလိုက်မယ်ဒါပဲမယ်တဲ့သူတော်ကောင်းကြီးတွေကြားလို့ရှိရင်တော့ဒီသဘောမဟုတ်တော့ဘူးတဲ့ဆက်မယ်သို့တော်ထိုဝမ်းမြောက်မှုသူဆိုတာအပေါ်အစာကိုပြောတာနဲ့မိမိနဲ့နှီးဆက်တဲ့ဆွေမျိုးမိသင်ကားတွေကြည်ပွားချမ်းသာတာကိုဖြစ်လာတဲ့ဝမ်းမြောက်မှုသည်မုဒိတာအတုလို့တစ်ထစ်ကဆိုလို့မရပါဘူးတဲ့တစ်ထစ်ကဆက်ကြည့်မယ်အချို့ပုံကိုယ်တွေမှာတော့မုဒိတာကိုအပ္ပမညာအပ္ပမညာလှုပ်ထားတဲ့သူကဒုက္ခိတတ္တဝါတွေမသိတဲ့သူတွေ sorry ဒုက္ခိတမဟုတ်ပါဘူးမသိတဲ့သူတွေချမ်းသာနေလဲဝမ်းမြောက်တယ်လို့ကိုသိတဲ့သူတွေချမ်းသာလဲဒါပေမဲ့မုဒိတာကိုအပ္ပမညာမလှုပ်ထားတဲ့သူကတော့သူများတွေချမ်းသာနေဝမ်းမြောက်တဲ့မုဒိတာအစစ်ဖြစ်ပေမဲ့ကိုနဲ့ချစ်တဲ့သူတွေဟဲ့လားတိုးတက်အောင်မြင်သွားလို့ဝမ်းသာတဲ့အချိန်ကျရင်တဏှာလောဘကိုအခြေခံတာမျိုးဖြစ်သွားရင်နော်ဒါဆိုရင်မုဒိတာအစစ်နဲ့အတူอ่ะမုဒိတာတကယ်စစ်စစ်စေတသိက်ဖြစ်မုဒိတာအစစ်တဏှာလောဘကိုအခြေခံပြီးတော့မှပီတိသောမနတဖြစ်ရင်နော်ဒါကိုယ့်ရဲ့စိတ်ကိုပြန်ကြည့်ငါဒီငါရဲ့ဝမ်းမြောက်တာဒီချစ်ချင်းကိုအမိပြုပြီးတော့ချစ်ခင်မှုပေါ်မူတည်ပြီးတော့ဝမ်းမြောက်တာမျိုးဆိုရင်တော့အတုချစ်ခင်မှုပေါ်မတည်ပဲနဲ့သူ့ရဲ့အောင်မြင်တာလေးကိုကြည့်ပြီးဝမ်းသာတာမျိုးဆိုရင်တော့စစ်ပေါ်အဲ့ဒါလေးနဲ့ချိန်မယ်နားလည်ပြီနော်ကဲနောက်တစ်ခုမုဒိတာရဲ့အနည်းယံသူအဝေးယံသူလာပြန်ပြီအဲ့ဒါဝိသုဒ္ဓိမေမဆိုတော့လောဆယ်မကြည့်နဲ့တော့ကဲမုဒိတာအစစ်နဲ့အတုလာပြီအဲ့ဒါတော့ကြည့်ရမယ်မုဒိတာအစစ်နဲ့အတု69ဖြစ်သွားပြီဟုတ်လားရှင်မုဒိတာအစစ်သည်ကုသိုလ်တရားဖြစ်၍လွယ်ပါတယ်နော်ကဲပြီးသွားပြီ68ရောက်ပါပြီဖတ်ပါဦး
ติบิดาจะมากุณาเรขนานาบโยนีเรพัดโดလိုင်းတားလိမ့်မယ်အဘာအာယုံလဲဆိုတော့တတဝအာယုံတတဝအာယုံဒီကိုနဲ့ချစ်တဲ့သူခင်တဲ့သူလို့မသတ်မှတ်ဘူးဘာသာမရွေးလူမျိုးမရွေးဒါကြောင့်အတိုင်းအရှိမရှိတော့မြားလေးထိုးအဓိကမင်းကတတဝတတဝပြည့်ညက်ကိုအာယုံပြုတာဟုတ်လားဒါကြောင့်မုဒိတာကရုဏာမေတ္တာဥပိ္ပခာတို့ဒီဘာကိုအာယုံပြုလဲတတဝပြည့်ညက်ကိုအာယုံပြုတယ်အာယုံကပြည့်ညက်သူ့မှာဖြစ်နေတဲ့သဘောအာရမဏိကပရမတ်နော်သဘောရောပေါက်တယ်လားကျမကုနာတွေကပြောတယ်ဒါကြောင့်ဘာလို့ခေါ်လဲကရုဏာနဲ့မုဒိတာကိုဘာလို့ခေါ်လဲအပမညာဆိုတာအပမညာအပမညာဆိုတာအတိုင်းအရှိမရှိတော့ဟုတ်တယ်လားတရားတတဝကဲနောက်တစ်ခုတနည်းအတိုင်းအရှိမရှိတော့တတဝဒို၌အာယုံပြုသောအဖြစ်ဖြစ်တတ်သောကြောင့်ဒါလိုင်းတလိုက်ရပြီပေါ့အတိုင်းရှိမရှိတဲ့တတဝတို့အာယုံရှိတယ်အတိုင်းမရှိရှိတဲ့တတဝတို့၌အာယုံပြုသောအဖြစ်ဖြစ်တတ်တယ်နောက်တစ်ခုနံပါတ်နောက်တနည်းအဲကရုဏာနဲ့မုဒိတာပရမတ်ကရုဏာနဲ့မုဒိတာသည်ပရမတ်လားပြည့်ညက်လားကရုဏာနဲ့မုဒိတာသည်ပရမတ်လားပြည့်ညက်ပရမတ်ဆိုတဲ့နေရာမှာဘာပရမတ်လဲစိတ်လားစေတသိက်လားရုပ်လားနိဗ္ဗာန်စေတသိက်စေတသိက်ဆိုတော့သူသည်တတန်းဘလောက်ရှိလဲ။ကရုဏာဖြစ်လာရင်စိတ်တခဏတစ်ချက်ပဲစိတ်နဲ့တတန်းတူတော့ဥပတ္တိပဲအပိုင်းချာရှိလား။ရှိလား။ကရုဏာစေတသိက်သည်တတန်းဘလောက်ရှိလဲ။တစ်ချက်ဆိုရင်ခဏငယ်ဥပတ္တိပဲခဏငယ်၃ချက်ဆိုအပိုင်းချာရှိလား။ကရုဏာနဲ့မုဒိတာတို့ကအပိုင်းချာရှိတော်လဲဆိုပရမတ်ရှိရင်အပိုင်းအချာရှိတယ်ဟုတ်လားသဘောပေါက်ပြီနော်ဆက်မယ်မြင်းဆောင်ချက်ဆက်မယ်၎င်းတို့ဤပြအတိုင်းအချာရှိတယ်ကရုဏာမုဒိတာတို့ရဲ့အာယုံအကြောင်းဖြစ်တဲ့ဗာလဲတတဝါကတော့အပိုင်းအချာမရှိတော့ဒါကြောင့်ကျမကုဏတွေကပြောနေတာကရုဏာနဲ့မုဒိတာသည်ပရမတ်ဟုတ်လားသူ့ရဲ့အာယုံကပြဉ္ညာမေတ္တာသည်ပရမတ်မေတ္တာရဲ့အာယုံကပြဉ္ညာဥပိ္ခာသည်ပရမတ်တရမစ္ဆတ္တာသူ့ရဲ့အာယုံကပြဉ္ညာပရမတ်ဖြစ်သောတရားမှန်သည်မြနိဗ္ဗာန်မပါအောင်နော်စိတ်စေတသိက်ယုတ်နိဗ္ဗာန်မှာနိဗ္ဗာန်ဖဲစိတ်စေတသိက်ယုတ်မှန်သည်မြသည်တေဂာလိကဥပတ္တိပင်ဆိုတဲ့အပိုင်းချရှိတယ်ဟုတ်လားပရမတ်ဖြစ်တဲ့တရားမှန်သည်မြသည်ဥပတ္တိပင်အပိုင်းချရှိတယ်သို့တော့ပညာတရားတို့နိဗ္ဗာန်ကိုဖယ်လိုက်ပညာတရားပရမတ်ထဲရာစိတ်စစ်တသိယုတ်တိဥပတ္တိပဲပိုင်းခြားရှိတယ်သူပညာဖြစ်တဲ့အာယုံတရားမှန်သည်များသည်ကာလဝိမုတ်တအပိုင်းခြားမရှိနိဗ္ဗာန်ကလည်းကာလဝိမုတ်တနိဗ္ဗာန်ကြောင့်ကျမမပြောခဏဖယ်ထားမယ်နားလည်လားကျမတို့မှာရှိနေတဲ့စိတ်စစ်တသိယုတ်မှန်သည်များသည်တေဂာလိကပညာတိကာလဝိမုတ်တဒါဆိုရင်တတဝပညာတိကာလဝိမုတ်တဆိုတော့အပိုင်းအချာမရှိဥပတ္တိပိအပိုင်းချာမရှိဟုတ်လားပရမတ်ဖြစ်တဲ့ကရုဏာတို့မုဒိတာတို့မေတ္တာတို့ဒေါသတို့လောဘတို့သည်ပိုင်းချာရှိတယ်ပထဝီယုတ်ကရောပိုင်းချာရှိယုတ်တရားမှန်များသည်အပိုင်းချာရှိတယ်စိတ်တခဏ18ချက်ဟုတ်လားမသိခဏငယ်50ချက်ကျမတို့စိတ်တို့စေတသိက်တို့ကစိတ်တခဏ10ချက်ခဏငယ်3ချက်အပိုင်းအချာရှိသိကောင်းတဲ့အပိုင်းအပိုင်းအချာကရုဏာမုဒိတာတို့ကအပိုင်းအချာရှိတော်လေအဲ့လိုနားလည်ရမယ်ဆက်မယ်၎င်းတို့ဤအာယုံအကြောင်းဖြစ်တော်အဲ့ဒါလိုင်းတားထားမှာပေါ့ဟုတ်တယ်လားနှစ်ခုကိုတားရမယ်ကရုဏာမုဒိတာတို့ကပိုင်းချာရှိတယ်ကရုဏာမုဒိတာအယောင်ချေရမှာနော်ပြီး၎င်းတို့ရဲ့အာယုံအကြောင်းဖြစ်တဲ့တတဝါဆိုတဲ့ပြဉ္ညက်ကတော့တတဝါလို့ပြောရင်အဲ့ဒါပြဉ္ညက်မဟုတ်ဘူးလားဟုတ်လားလည်းမသိပါဘူးတတဝါဆိုတာပြဉ္ညာလေးလူဆိုတာပြဉ္ညာဟုတ်ပါဦးရဲ့လားပြဉ္ညာပရမတ်လည်းကိုယ်ဥနော်ဒါဆိုရင်တတဝါတို့ကပြဉ္ညာဆိုတော့အပိုင်းချမရှိတော့ကြောင်းလေကဲအဲ့တော့တင်စားပြီးပြောတော့မယ်တဲ့အာယုံအကြောင်းဖြစ်သောတတဝါတို့ဤအဲ့ဒါလိုက်မတားတော့ဘူးနော်တတဝါတို့ဤအပ္ပမညာဆိုတဲ့အမိကိုတဲ့အာရမဏိကအကျိုးဖြစ်သော
करुणा मुरी डारो नहीं टेंसा ये उबमा उबसा आप ही लोग भेजू जासो ना जमा उबसा रही हूँ जमा मैं शुरू में तें था उच्चांबलाई दे उबसा बसो करन उबसा रो पलू उबसा रो तें जमा मैं शुरू ले मम्मी माँ मुश्किल ट्वेनी रे रो सामो माँ हमारे शाओ इमा शुरू शिंशिं में बारे वे ट्वे ट्वे उबसा आप ही लोग दाबिये थे टीका संसं ये मैं का यार ना टीका संसं ये टीका संसं सुरा सादी पी साधो डाबे ये लाइट आने मैं का यावी यावी ला राजा बालू कॉले अब मिन्या के दिखाओ पे मैं मेरे को आने बियां पे बा अन्ना मेरे को ला ताजा बोला रो बाबा मची ठेसों डूरा ने मेरे को जमा बोला मेरे को आसा पहलू बोला जमा ले ना था ने जी ले मम्मी ऐ टाइम दौड़ो मावे नो लेने डाटे दौड़ो ला के पह बियां पह हमारे เนาะตัวมันไม่สุดโอเคน้องจะข้ามีคนหนึ่งเบอร์ชาวเซเนโก้เก็บผ้าป่าวอ๋อแล้วส่วนเอเปมิญญาเอเยียเก่าตัวเมื่อส่วนหนึ่งเบอร์ที่กับยามาลูเวพเมอเปมิญญาสุราลิโอยาวเชิดฮานอเปมิญญาเอคุดิเบก้าเอเยียเก่ากูเก่ามันน้องเขาเยล่ะแล้วส่วนเอเปมิญญาลูมีไรจานเนี่ยเอเยียเก่าไรยิ่ง ตั้งเสียไม่ชีดอตัดตัวดูกูยาอีอาเป็นมีเนี่ยตั้งเสียไม่ชีสุเรศกะลงดีตัดตัวเอาไว้ชูเมนอเอาได้ยากเอาไรตัดตัวเอาเนี่ยนะตั้งเสียไม่ชีดออาเป็นมีเนี่ยไม่รู้ละยากเอาไรดอบาลเลยแต่จังตั้งเสียไม่ชีดออาเป็นมีเนี่ยมีอะไรทุเรศเบาเก่าเลยตัดตัวอารมณ์ยังไม่นอแกนั่นมันนั่นมันนี่กูเก่ายิ่ง อาจารย์เสียไม่ชีดอตัดตัวดูหูดออายุสีดออะไรที่ดีแล้วจ้ะปีมีอะไรทุเรศปีอันนี้เลยเนี่ยจ้ะกรุณามุดีจ้ะปัจจุบันอายาเก่าดอตัดตัวดูดีอายาเก่ากะกรุณามุดีจ้ะเช่นนั้นดีวูปีนั้นเบ้นเอาตอนนี้เอาตัวเราไหมปารีนั้นเป็นกูจีไหมอาจารย์เสียไม่ชีดอตัดตัวปีนี้นะ ยิ่งสั่งเลี้ยบเชียร์แล้วไปเลี้ยบยันตามเองอายุบิวดออาพีพีโตเข้าละแต่เจ้ามีอะไรช่วยอันนี้เลยเนี่ยจ้ากรุณาเนี่ยมุดีจ้าเวถ้าส่วนนั้นเป็นที่ก้าตัดตัวเก่าด่าสีเดกรุณามุดีจ้าเก่าด่าสีเดนั่นเป็นนี่ก็รอกรุณามุดีจ้าบ้าเวอย่าไปนอนเข้าเปลี่ยนพันเมย์ครูอาเป็นมีเนี่ยอีอายาเก่ามาอาเป็นมีเนี่ยอาจารย์เสียไม่ชิวโซยาเวมีดี แต่ยาเรดีแต่เสียไม่ใช่ยาบาดนี้ส่วนนั่นไม่ได้ก็ตัดตัวนั่นไม่ได้ก็อะไรตัดตัวกูอายุพิวเดกรุณามุดีตาประมาณเขาละนั่นเป็นนี่ก็เบี้ยวยี่อะไรแต่เสียไม่ใช่เดแต่เสียไม่ใช่ดอมยี่ละแต่เสียไม่ใช่ดอมยาเลทูอะไรมาอย่างเลี้ยเชลัยตัดตัวยี่เนี่ยอะไรตัดตัวยี่เนี่ยกูบาลุมาเลยอายุพิวดอมพิพิโตยาเลทูอะไรมาอย่างเชียมากรุณามุดีตาสุโร นั่นเป็นนี่ก็ตัดตัวจริงๆกูอยู่ได้สิเดกรุณามุดีจ้าเลยอยู่ได้สิเดเช่นนั้นไม่ดีนั่นเป็นที่มาดงอ่ะแต่เสียไม่ใช่ดอดีอ่ะเป็นมีเนี่ยอยากเอาอะไรจ้ะตัดตัวแต่นี่
Atangshi Mishire Tata Vau Ayong Piyue Phit Po. Dali. Karuna Mudita So Timma Ka Jiga Tata Vau. Ka Kwe Ka Karuna Mudita. Namane definition jaro naku paung pi lo na nya khwa byo me atai a she ma shi do ga apaminya ba le tattawa ala ga ala aya ga pi lo ma ari atai she ma shi de tattawa de ko ayon pyu pi phit da ga ala atai she ma shi da o ayon pyu de sait sit de tait ga le atai she ma shi da mho la pyu do ba le nya le thu lai do karuna mudita shin la le ma ti ba u chama byo chin na kaok lu ya la ยาเลยเนาะเนเน่ชุบตัวได้เนาะอตันเสมชีโตตัตตวะปัญญัติแลอัปปมัญญาอตันเสมชีได้ตัตตวะปัญญัติมาอายุปิบิผิดเตกรุณาเนี่ยมุทิตาแลอัปปมัญญาเอ้าเราจะแจกเปล่าเนี่ยแผ่เปล่ามั้ยอตันเสมชีโตอัปปมัญญาตัตตวะปัญญัติไอ้ตัตตวะปัญญัติโกอายุปิบิผิดโต Karuna mudita, sini no, okay. Okay, now we go number 90. Okay, guna hari beting bida hari pada. Satu dua sura dekero satu dua dua be satu gua biasa na no. Thali baru apa minyo sura apa minyak dia lima baru. Eh ma pali ni ama jilai. Okay, macam by night yang lain no. Ni malu jime. Apa minyak dia satu dua sura benapa lima thali be. Okay, macam by night apa minyak dia benapa. Liba, kami tanya ni, kami tak kami tanya mali, okey lah. Dese, liti, lima, liga, apa minyak dia liba mula. Kami tanya bayi mana, apa minyak dia liba, usul dia macam balik ye, ni sampai. Ini sedar day bayi ni, apa je, apa minyak na balu dah suah pada ni, nak leh no, ke pemme. ยังสามเช่มิตรกรรมฐานอายะอาโดดาปีนตัตระมิสตัตตาพิอุปิขาโกยูปิพิโตจาวสตาร์บัตมาไม่สวยมีอะไรหนึ่งมาเลยขณะนั้นมีบาร์เลยเขาลาสิเกะพ่อแม่นั่นไม่กูนั่นบ้างคนเสด็จเบจ้าอาโดดาพิมิตรกู Ano ada sura, ada yang sanjimpe. Tapi mai ada yang sanjimpe, ada sura ni aman. Tetapi wow, ayam pula ide, kai ma ada mita nama ya. Amnya na ada pita mita pita ramho. Tetapi wow binya gu ayam pula kai, acul lara dabole pila ino ada di mita nama ya tuar. Abi lo mahulu sih no mita pilo, maya buure kepame. อะไรหลายจ้ามาแต่ถ้าวารีบอมาจู้ซีว่ากูรู้ลาเรตบอเน่พี่นี่เรออาโดดาทะเลที่จ้าอะไรอาโดดาพี่เชยมาบาลูคอเลยมิตาไม่ดอจ้ามีสองเชลัยเสมออาโดดาพี่มิตากูอยู่ยาจิมพี่บาดีน่าเลยล่ะสิจอยไลเม่ไม่กูนั่นแบบคนเส้นเน่หนิมมาอาโดดาดังกูมิตาหูละกาว จอเนี่ยท่านอะไรมิตาหูโซมาโซนัยบาจอไรไหมตัตวาโดนะอาจูซีบากูลูลาโดอาพิอาโดดากูดามิตาหูโซนัยมาทะเลเวจามากว่าบิโรจามาเขาเลยว่าเป้ามิตาลูอาโดดาดังกูไลน์ดาดามิตาหูละก้าวไปมิตาหูมาโซนัยบาเนี่ยละ สักทีไหมแต่ถ้าว่ารู้ยังจะซีบว่ากูลูลาโดอาบีพิจิตอาโดดากูดามิตาหูโซนัยมาดีใช่ไหมเนาะใช่ไหมเนาะถ้าส่วนอาโดดาพิจิตได้มิตาเปียวลูไม่ยาบาบูยาบีเกนถ้าส่วนอโปรเบกุเปียนเจมแต่ถ้าไม่ใช่แต่ถ้ากูอุปิขาหูอเบจังสัวบาดนี้แต่ถ้าว่าโดนไหน
ဖြစ်တော့တတရမေဇ္ဇတ်အဲ့ဒီထိတာမှာမဟုတ်လားတတဝါတွေပေါ်မှာတတရမေဇ္ဇတ်တာဆိုအလေအလက်လေးလို့ရှုပြီးတော့အလေအလက်အညီအမြဟိုဘက်မြင်ရောဒီဘက်မြင်ရောမြင်းနဲ့ကောင်အညီအမြမောင်းနဲ့ရထားတဲ့နဲ့တူတယ်အာဇာနည်မြင်းနဲ့ကောင်ဟုတ်လားဘယ်မြင်းကိုပါဆိုတာပို့လားမရှိဘူး အဲ့ဒါဒီနေရာမှာတတရဝါတွေအပေါ်မှာလေမုံနာတွေချစ်တာတွေအဲ့ဒါကရုဏာတွေမုဒိတာတွေကင်းပြောက်ငြိမ်းခြင်းဖြစ်တဲ့အခိုက်ကလေးမှာတတရမေဇ္ဇတ္တတာကိုဘာလို့ခေါ်လို့ရလဲဥပိ္ခာလို့ပြောင်းခေါ်လို့ရတဲ့အတွေ့အဲ့ဒါညင်းဆောင်ချက်လိုက်ရင်တတရမေဇ္ဇတ္တာဖြင့်ဥပိ္ခာကိုယူရပါတယ်နံပါတ်92မှာတတရမေဇ္ဇတ္တာကိုကြည့်ရင် တဒရမေဇ္ဇတ္တတိုင်းကိုဥပိ္ခာဟုဆိုနိုင်ပါမည်လို့ဆိုရင်တဒရမေကိုပြန်ကြည့်အဖြေကိုကြည့်တရားတခြားတရားနဲ့တိုင်းရင်အဒရမေဇ္ဇတ္တတာတိုင်းကိုဥပိ္ခာဟုမဆိုနိုင်ပါဗါတယ်လေတတဝါဒိုနိုင်ဥပိ္ခာရှင်ရှင်ဖြစ်တော်ဒရမေဇ္ဇတ္တတာကိုသာလင် ဥပိ္ခာဟုဆိုနိုင်မှာနားလည်သွားတယ်เนาะကျွန်မကကြော်ပြောလိုက်တာကဲအခုစင်းမယ်မိကွန်နံပါတ်93ဥပိ္ခာအဲ့ဒီမှာဥပိ္ခာဆိုတာဗြဟ္မဝိဟာရနဲ့တတရမေဇ္ဇတ္တာနဲ့ပြောပါဆိုရင်ね oh sorry ဥပိ္ခာနဲ့တတရမေဇ္ဇတ္တာဆိုဒီနေရာမှာဥပိ္ခာအယ ဝေဒနာစိတ်တိတ်ဥပိ္ခာကိုပြောနေတာเนาะအဲ့တော့ကြည့်လိုက်ဥပိ္ခာနှင့်ဆိုတဲ့အပေါ်မှာဝေဒနာဆိုတာလေးတားမယ်ဥပိ္ခာဝေဒနာနှင့်တတရမေဇ္ဇတ္တတာတို့ရဲ့အထူးတဲ့ဟုတ်လားကဲအဲ့တော့ဖတ်မယ်ဥပိ္ခာဒီဝေဒနာဆိုတာအာယုံရဲ့အရာတာကိုခံစားတာဟုတ်လားဒါကြောင့်ဥပိ္ခာဆိုတာအနီလေးနဲ့တားလိုက်ဥပိ္ခာဝေဒနာကိုပြောတာเนาะဒါရောတော့မယ်ဥပိ္ခာဝေဒနာဒီပါတယ်လေ ဟုတ်လားရှင်ရပြီနော်ပြီးရင်မြင်းဆောင်ဖြတ်တတရမေဇ္ဇတ္တာလိုင်းတာဖတ်မယ်တတရမေဇ္ဇတ္တာကစိတ်စေတိတ်ကိုလေးလူရှုခြင်းလက္ခဏာရှင်ရတဲ့ကွင်းပိတ်လိုက်ရင်ဥပိ္ခဝေဒနာသည်အာယုန်ဒီမှာအိဋ္ဌာယုန်ဖြစ်စေအနိဋ္ဌာယုန်ဖြစ်စေအညီအမြလေးလူရှုပြီးတော့တတရမေဇ္ဇတ္တာတော့စိတ်စေတသိက်ဆိုတဲ့တန်ပြုတ်တရားတွေပေါ်မှာလေးလူရှုခြင်းလက္ခဏာရှိပါတယ် နောက်တစ်ချက်ပြောမယ်ဒါနံပါတ်1ဟိုကြရင်အိမ်ကြရင်ကောလံခွဲရမယ်နံပါတ်2ဥပိ္ခာတိစိတ်ရတနာဩစိတ်လက္ခဏာဆိုတာဥပိ္ခာဆိုတာစိတ်ကိုပြောတာမဟုတ်ဥပိ္ခာဝေဒနာဖြစ်လာရင်စိတ်ကလေးတည်လေဝေဒနာစိတ်ကိုမြင်လို့ရသွားတယ်ဟုတ်ပြီနော်စေတသိက်တိဥပိ္ခာစေတသိက်ဖြစ်နေတဲ့ဟုတ်ရဲ့လားဥပိ္ခာစေတသိက်ဆိုတာတကယ်ကိုပြောရင်ဝေဒနာဟုတ်လားဝေဒနာစေတသိက်တိသဘစိတ်တ စိတ်အားလုံးမှာမရှင်ဘူးလားရှင်လိုက်တဲ့အတွက်ကြောင့်ကျမတို့စိတ်89တရား21စိတ်ပိုင်းစတင်တဲ့အချိန်မှာစေတသိက်ပိုင်းမရောက်သေးခင်မဲ့စိတ်တစ်ခုလုံးတင်နေတဲ့အချိန်မှာဝေဒနာအလုံးလေးတွေကျမတို့တင်နေရလားမတင်ရအောင်လားရှင်းလိုက်ဝေဒနာဆိုတာ89တရား21တင်ရှင်းတယ်လို့ဖတ်တာလေ89တရား21တင်ညာလေစေတနာလေ89တရား21ဆိုတာသဘစိတ်တာတာရဏစေတသိက်ခုနှစ်ပါးတိစိတ်အားလုံးနဲ့ရှင်းသည်မှန်တော့လေ တခြားစေတသိက်တွေမပြဘဲနဲ့ဝေဒနာစေတသိက်ကိုသာလင်စိတ်ထဲမှာပြလားမပြဘူးလားစိတ်ကိုကြည်တိုင်းကြည်တိုင်းလောဘမှုပထမအသင်္ခာရိကစိတ်ဘာဝေဒနာဒေါမနတာဟုတ်တယ်လားအဲ့လိုစသည်ဖြင့်ကြည်သွားဒေါမနမှုစိတ်နှစ်ပါးဘာဝေဒနာဒေါမနအဲ့ဒီလိုကြည်တဲ့အတွဲကြောင့်နဲ့ဥပိ္ခာတိဝေဒနာစေတသိက်တိစိတ်ဣလက္ခဏာပါတဲ့နားလည်ပြီနော်စက်မယ်တတရမေဇ္ဇတ္တကဘာပြောမှန်းကိုမသိတာတတရမေဇ္ဇတ္တာဆိုတာစေတသိက်စစ်စစ်ကြီးဖြစ်နေတော့တဲ့စေတသိက်စစ်စစ်ကြီးဖြစ်နေတဲ့အတွက်ကြောင့်တတရမေဇ္ဇတ္တာလို့မြင်လိုက်တာနဲ့စေတသိက်မှန်သတ်သိတယ်တဲ့ဝေဒနာစေတသိက်ကြတော့ဝေဒနာကိုကြည့်ရင်သိခြင်းရင်ဘာကိုပြန်ကြည့်ရလဲစိတ်ကိုပြန်ကြည့်ဘာဖြစ်လို့လဲအဲ့ဒါနားလည်အောင်ပြောနည်းနည်းခက်သွားတယ်လွယ်အောင်မလားလွယ်မလားလို့သင်လိုက်တာနည်းနည်းနားလည်အောင်
တသိဆိုသည်မှာအာယုံရတာကိုမှန်စားတယ်ဒါပဲဒါပြောချင်တာစိတ်လို့ပြောလိုက်ရင်အာယုံရအောင်ယူတယ်စိတ်ကယူယုံမဲယူနိုင်တယ်အာယုံရဲ့အရာတော့ခံစားတာသဘောပေါက်သလားနားလေလားဒါဆိုတော့ဥပိ္ခာ
ဝေဒနာလို့ပြောလိုက်လို့ရှိရင်ဥပိ္ပခဝေဒနာဆိုတာစိတ်ယူလိုက်တဲ့အိဋ္ဌာယုံဖြစ်စေအနိဋ္ဌာယုံဖြစ်စေ तू ကဘာလုပ်လဲအငြီးအမျှလေးလို့ရှုတယ်ရှင်းလားဆိုပါစို့ဒုက္ခဝေဒနာလို့ပြောလိုက်ရင်စိတ်ယူလိုက်တော့အိဋ္ဌာယုံကိုချမ်းသာတော့ခံစားတာချမ်းသာဆိုတာခံစားတယ်ဒုက္ခဝေဒနာလို့ပြောလိုက်ရင်စိတ်ယူလိုက်တဲ့အနိဋ္ဌာယုံကိုစင်းရဲတဲ့အမှန်အသားဥပိ္ပခအဒုက္ခမဒုက္ခဆိုရဲဥပိ္ပခဖြစ်လာရင်စိတ်ယူလိုက်တဲ့အိဋ္ဌာယုံဖြစ်စေအနိဋ္ဌာယုံဖြစ်စေစင်းရဲခြင်းလည်းမဟုတ်ချမ်းသာခြင်းလည်းမဟုတ်ဒါကြောင့်ဝေဒနာဆိုတာစိတ်ယူလိုက်တဲ့အာယုံကိုသူကစိတ်ယူသည်မအာယုံနိုင်ုံသူကခံစားချက်ပေးတယ်တတရမစ္ဆတ်တ္တာကြတော့အာယုံတွေကိုညီမျှတော့တာမဟုတ်ဘဲနဲ့ရှင်ဘက်စိတ်တွေကိုရောစေတသိက်တွေကိုရောအညီအမျှလုတ်တဲ့အတွေ့တဲ့တတရမစ္ဆတ်တ္တာလို့ပြောလိုက်တာရင်ရှင်ဘဲစိတ်စေတသိက်တွေကိုအညီအမျှလေးလို့ရှုတဲ့အတွက်ကြောင့်တတရမစ္ဆတ်တ္တာဆိုတာစေတသိက်ရဲ့လက္ခဏာတဲ့ဝေဒနာကြတော့စိတ်ယူလိုက်တဲ့အာယုန်ဤအရာတာကိုခံစားတဲ့အတွေ့ကြောင့်ဝေဒနာလို့ပြောလိုက်ရင်စိတ်ရဲ့လက္ခဏာတဲ့သတိထားအဲ့ဒါလေးတစ်ချက်အရေးကြီးနောက်တစ်ပတ်မှာနောက်တော့မနှက်ဖန်ထပ်ပြောမယ်ဟုတ်ပြီနော်နည်းနည်းလေးဤသို့ထူးပါသည်နောက်တစ်ချက်နံပါတ်3သွားမယ်ဥပိ္ပခာဆိုတာဝေဒနာတွေကပါတယ်ဥပိ္ပခာပါတယ်ဒါကြောင့်ဝေဒနာစေတသိက်ရဲ့ဥပိ္ပခာကိုဝေဒနုပိ္ပခာတတရမေဇ္ဇတ္တတာကတော့တဲ့ဗြဟ္မဝိဟာရုပိ္ပခာတဲ့ဤသို့ထူပါသည်ကဲဒီနေ့ဘယ်လောက်ပဲရောက်ပါတယ်နှစ်ဖက်မှာဆက်တော့မယ်